U.S. presidential elections ပေါ်ပြီးရက်ဆက်တဲ့ဟစ်တလာနဲ့ Trump နဲ့အမျိုးတော်လဲဆိုတာလူအများကိုဖုံးကွယ်ထားတဲ့အချက်ပေါ်ပါပြီဒီဗီဒီယိုလေးမှာဘယ်လောက်ကြောက်ဖို့ကောင်းလဲမဖြစ်မနေသိရမယ့်အချက်တွေကိုပြောပြမယ်ကဘာပတ် American မီနနာ Stop ပညာရှင် channel ကကြိုဆိုပါတယ်ဘယ်နေရာကြည့်နေလဲကိုမအမှာရေးတာပါ Trump နဲ့ Kamala Harris ဆိုဘသူ့ကိုအားပေးပါတယ်လဲကိုမအမှာရေးတာပါဗီဒီယိုလေးကိုတေးသေးချာကြည့်မယ် His own top aide, a military veteran and harsh right-wing super conservative, that's a fair description of John Kelly, is yoking. Losing a loved one is unbearable. Losing a child in war is yoking Donald Trump to Hitler. This is as serious as it gets. General Kelly, you might remember, is a four-star general. He's dealt with Homeland Security. He's dealt with wars and military matters. General John Kelly ဆိုတာက President Donald Trump နဲ့ Chief of Staff လုပ်ဘူးလေ Chief of Staff ဆိုတာကဝန်ထမ်းတွေအများကြီး President အိမ်ဖြူတော်မှာနော် Administration မှာဝန်ထမ်းအများကြီးအဲ့ဝန်ထမ်းတွေအားလုံးအုပ်ချုပ်ရတဲ့ခေါင်းဆောင်ဖြစ်ပါတယ်ပြောမှဆိုတော့ Donald Trump နဲ့အမြဲတမ်းဆက်ဆက်နေတာတူနဲ့အမြဲတမ်းခွဲလို့မရအောင်ဒါကြောင့်ဆိုတော့တခုလောက်ခံရမယ်ဆိုရင်သူ့ကိုပြောတယ်နော် President ကနေပြီးတော့သူ့ Chief of Staff ကိုပြောတယ်သူက Republican very conservative အရန်ဖြစ်တယ်နော် right ရောက်တယ်အဲ့လိုလူအောင်မှ Donald Trump ကိုပြောပြီး Donald Trump ဒါသူ့ဟာသူ Hitler လို့ပြောတယ်နော် Hitler ကိုသဘောကျတယ် Hitler ကိုလေးစားတဲ့ General တွေစစ်တူကြီးတွေသူ့မှာရှိကောင်းပါမယ်ဆိုပြောပါတယ်အရန်ပေါ်လာပြီတခြားစဉ်းစားတော့ရိုးတာမန်သူပြောတာမဟုတ်တော့သူနဲ့အမြဲတမ်းအလုပ်တွဲလုပ်နေတာနော်ပြီးသွားရင် तू က Republican ဟုတ်တယ်ပြီးသွားရင် Conservative ဟုတ်တယ်နော်တခြားစဉ်းစားကိုအရင်ကကိုနဲ့အလုပ်တွဲလုပ်ပူထားတယ် interview ပေးတယ်ဆိုတာတော်မလွယ်ဘူးနော်စာတွေမှာရေးတာသတင်းစာမှာရေးတာသတင်းစာတွေကုတ်လုပ်တယ်ဆိုတာဒါ okay ကုတ်လုပ်တာပဲဒါပေမဲ့ तू ကသူ့ကိုယ်တိုင် voice မင်းနဲ့တခြားပြောတာနော်ဒါတော်လေး Donald Trump မှာစိုးတဲ့အတွက်ကြောင့်ပြောတာနှုတ်ဖို့ဆိုပြောမှာသူ့အကြောင်းအတိဆုံးလူဘေးနားမှာအမြဲတမ်းအလုံးလုံးနေတာအတိဆုံးလူကပြောတာစဉ်းစားဆရာတို့ရိုးတာမှပြည်သူလူထုကမသိဘူးဗီဒီယိုမှာပဲတွေ့တယ်ဗီဒီယိုဆိုတာသူလုံးကြံပြီးပြောရတယ်လူကောင်းဟန်ဆောင်ပြီးပြောရတယ်ဒါပေမဲ့အတွင်းလူကိုယ်တိုင်တေချာပြောတာမှ तू အတန်ထွက်ပြီးတော့တေချာအင်တာဗျူးပြောတာနော် तू ပြန်ပြီးတော့ခံရမှာမကြောက်ဘူးဘာကြောင့်လဲဆိုတော့အဲ့လိုပြောဖို့ဆိုတာ तू တော့ Trump ကိုကြိုက်တဲ့လူတွေယူတဲ့လူတွေသူ့ကိုအသက်အန္တရာယ်မပေးဘူးပြောမရဘူးပေးပါပဲဟုတ်တယ်မလားပြီးတော့ तू က conservative ဖြစ်နေနော်ပြောမှဆိုရင် Christian အချင်းဒီ Christian ကမကောင်းတဲ့ကြောင့်ပြောတာနော် तू က Christian ပဲဒါပေမဲ့မကောင်း Christian အဲ့လိုပြောဖို့ဆိုတော့တောင်းတမလွယ်ဘူးများပြီလူတိုင်းဘာသာဆွဲလူမျိုးဆွဲဆိုတာအများကြီးရှိကြတယ်အဲ့လာတော့မှ तू ပြောရဲဆိုတော့အတူပဲအလုံးလုံးနေတာနော်ပြောရရင်အရင်ကအလုံးရှင်ဖြစ်ခဲ့တယ်ပြောရမလို့ Trump ကတမန်တော်ဆိုတော့သူ့စီမံလုပ်ခဲ့အလုံးရှင်ကိုပြန်ပြောဖို့ဆိုတာလူခဲရက်ခံရတယ်နော်တောင်းမစိုးပဲနဲ့ဘယ်သူမှမပြောဘူးအဲ့ဒါတေချာအရန်စဉ်းစားကြည့်လိုက်နော်ဘလောက်ထိကြောက်ဖို့ကောင်းလဲဆိုတာစဉ်းစားကြည့်ရပြီးအမှန်တရားဆိုတာအတွင်းရမယ်လားတဲ့နော်အပြင်ကလူတွေကပြောချင်ပြောရ influencer တွေနာမည်ကြီးရလို့ရှိရနော်မဟုတ်တာရှောက်ပြောတယ်ဆရာကိုတိုက်ခိုက်လို့ရှိရနော်နူးနေပါဦးဒါပေမဲ့ဘယ်သူမှ तू ဓာတ်ပုံအစ်စ်မတုံးရဘူးနာမည်အစ်စ်မတုံးရဘူးနော်အကုန်ရှောက်ပြောရပဲရှိတယ်ဆရာနဲ့တည့်ရလူလည်းမဟုတ်ရင်းနှီးရလူလည်းမဟုတ်နော်ကြားဘူးနောက်ရှောက်ပြောနေတာအများကြီးရှိတယ်နော်ဆရာတရားမမဟုတ်နာမည်ကြီးရလူလည်းမဟုတ်တာပြောခံရဒါတဘောပါပဲဒါပေမဲ့အတွင်းလူပြောတာကအရန်အရေးကြီးနော်အတွင်းလူပြီးတော့သူ့ရဲ့အမြင်နဲ့သူ conservative ဟုတ်တယ် Republican လည်းဟုတ်တယ်နော်တခြားစဉ်းစားတော့အဖြူအချင်းပြောရနော်လူမျိုးရဲ့တူတယ်နော်အရင်စဉ်းစားပါတီရဲ့တူအဲ့လိုလူမျိုးကပြောရဲဆိုတာဒါအမှန်တရားဖြစ်မှုဆိုတာလုံးဝကျင်းနေပြီဆက်ပြီးတော့နားထောင်မယ်နော်အရင်အရေးကြီးတယ်ဒါမျိုးဆိုတာ
and he served as Trump's chief of staff. He has decided to speak out. We've discussed as a nation, as a society, who and speaks out and when and how far they're willing to go. He is concerned that Donald Trump will take his admiration for Hitler and his vows to abuse power and destroy America as a constitutional republic as we know it. That's what he's concerned about. The general... Yeah, but saka alumio and a shirama. No, ye wo twapio. Teacher interview up Bajo as what Donald Trump hit the law, yeah, these are the job. No, Nima Sakamoshima, Maya, Hingao, Kenya, Swimmu, Donald Trump hit the law, Yankee. No, Tulumu, Anna Yue. Anna job, America, Passima, so the job, Yan Soye, Nine Tesomata, John Carrier. No, do that. Idea yet today, Republican yet today, no, conservative today, Naya Wadi today, Alama to quite happy your Pioza, a man they are being with the job, no, America Piassima so the job. The Pio TV of Piassina, no, democracies are, but it no what Popo in doing here. Let Pio TV of the Yatam of Piawan in it. Democracy Naya, they be your Anna Shipit one in it. How the ma? They just said, no, Kaba Nama. Upamai Mia she. Anna John Carrier did no what Amadeo Topo Biola. No, Sabu Nana, yeah, AG. A whistleblower. This is a big deal. He's concerned that Trump is a quote fascist. He's concerned that Trump denigrates military and its service members. He believes Trump will do what he has already vowed to do, the talk of being a dictator, of abusing power, of abusing military powers, of using violence against people in this country, of treating people who disagree with him, politically or otherwise, as an enemy. And what do you do with enemies? I think we know. Kelly is doing this now for a reason, and he's doing it on tape in recorded, serious, long-form interviews with the New York Times, and it is making huge waves in the campaign. I showed you Kamala Harris speaking out about this as a new and serious thing. And so as a newscaster in these important times, I'm going to, as I said, give you the news. Yeah. The only thing I'll add is that this is serious. It's about the choices we face as a nation. It's not about whether people say Trump gets away with things or how new is this compared to what people already thought about him. It's brand new. It involves Hitler. And we begin, Hitler, in Kelly's own words, with the kind of rebuke that is obviously rung alarm bells even for people who might agree with Donald Trump on certain things. Helen Hansel was able to win any competition she took part in. She was known as the contest queen because she... Yeah, yeah, Tape on ma, potting piano, cigar piano, Tama Louis Oye. Okay, the days are cold there, the days are two piolas or the days are the same piola. That did ha, yan tuja. Not to it, to a ten piola. No, to a ten piola, no, a ten piola, yeah, too low, what, to cigar, to town you get that is shade. Baja town you get. I love Lumio town you get, so Yadu G, no, to Twala because a John Lomam machine, no, to wire a young counter, no. The children do so, but some machine, don't know some, not outside, but I paid a 12 bill marry. How about do what? Yadu a Chibida, but I shibida, a bigger man, no. I like to top yours a low one, low, but I low a whole a man they are me and no the job. Twala pures or 2 cigar, 2,000 you are to do bad. The days are the dinner of pure number 2, the dinner of the days are either to pure that pures or okay, pure of pure lame, that we met. Or Hochima Home, Hochim Ho. No, I love you at that 12 pures that yeah, man can the job. Down you there that is share the job. Did you up a son? Melo, be why? Yadu a chibida to pure, 12 pure and there are 2 and a poor meaded. 2 a social queen, poor meaded. 2 a little pure, yeah, lays out. Sabi not a man, no. He commented more than once that, you know, that Hitler did some good things too. And of course, if you know history, again, I think he's lacking in that. But if you know what Hitler was all about, it'd be pretty hard to make an argument that he did anything good. What would he say when you would lay that out to him?
You just, that'd be the end of the conversation usually. That's John Kelly, four-star. တလားကောင်းတဲ့အချက်တွေရှိတယ်ပြောရတော့ဒေါ်နယ်ထရန့်ကဘယ်လောက်ကြောက်မကောင်းလဲအဲ့လိုဒီတော့ဂျူးတွေမီနဲချီတက်ပြီးတော့ပါလက်စတိုင်းကိုရောက်အောင်လုပ်တဲ့ဟစ်တလာကိုအခုပါလက်စတိုင်းရဲ့အာရပ်နိုင်ငံရဲ့အစ္စရေးရဲ့ရန်ဖြစ်တယ်ဘာကြောင့်လဲသူထွက်ပြေးလာတော့ဘာလို့လဲဂျာမနီကဟစ်တလာတွေတက်လာဟုတ်ဟုတ်လားဒီလက်ရှိပြဿနာအားလို့အဲ့လာတွေကိုသူကချီးမွမ်းတယ်ဟစ်တလာကောင်းတဲ့အကွက်တွေရှိပါတယ်စဉ်းစားကြည့်နော်ဒီမှာကြည့်သူပြောတာတခြားအရေးကြီးရယ်ကောင်းတဲ့အချက်ရှိရတဲ့တမိုင်းကိုပြန်ကြည့်နိုင်မှာဆိုရင်ဟစ်တလာဘာလဲဆိုတော့လူတိုင်းသိတမိုင်းလေးလာတယ်ပညာတတ်တယ်လူတိုင်းသိဘယ်လောက်ကြောက်ဖို့ကောင်းလဲဆိုတာနော်လူပဲတက်တာအဲ့ရောအရန်ကောင်းတဲ့အချက်ပြောဖို့ဆိုတာတော်တော်ရှားတယ်ဒါပေမဲ့ဒေါ်နယ်ထရန့်ကပြောဆိုဘာကြောင့်သူခင်းလို့လေမေယာဟင်းကောင်ခင်ရဆွေမျိုးဟစ်တလာရဲ့ဆွေမျိုးပဲဒေါ်နယ်ထရန့်ကဆက်ပြီးကြည့်ဒီမှာကြည့်အဲ့လို तू ကပြောလိုက်မှဆို तू ကတည်င်းတော့မေးတယ်โอเคဒီလိုမျိုး Trump လို့ तू အဲ့လိုပြောမှဆိုတော့ဟစ်တလာမကောင်းကြောပြောမှဆိုရင် Trump ဘာပြောမှလဲပြောလိုက် Trump ကဘာမှစကားဆက်မပြောတော့ဟစ်တလာမကောင်းကြောပြောတာကို Trump ကိုတွားပြောလိုက်မှဆိုရင် Donald Trump ကစကားဆက်မပြောတော့ဘူးဟာစဉ်းစားလူတွေတော်တော်များများသူ့ကိုချစ်တဲ့လူအကြောင်းပြောတယ်ဆိုရင်သူ့ချစ်တဲ့လူကိုမကောင်းပြောရဆိုရင်မှန်တဲ့ဟာတော့မှနားမထောင်တော့ဘူးဒေါ်နယ်ထရန့်ကြည့်သူချစ်တဲ့ဟစ်တလာကိုမကောင်းကြောင်းအမှန်ပြောတာမှသူလုံးဝနားမထောင်တော့ဆက်ပြီးတော့အရန်တတိထားတော့အပြုတ်မှုကြည့်ရရင်တော့လူတယောက်တကယ်အစ်စ်မှန်ဟုတ်မဟုတ်ဆိုတာအပြုတ်မှုကြည့်ရဆက်နားထောင်မယ် You just, that'd be the end of the conversation usually. That's John Kelly, four-star general, in the room one-on-one with then President Trump. Four-star general နော် And he's not alone. The Atlantic has a big report that Trump said what he wanted was total loyalty, personal, not to the Constitution, but personal loyalty to him from his generals. Quote, Trump reportedly saying, I need the kind of generals that Hitler had. People who were totally loyal to him. That follow orders. Two sources to the Atlantic. No? Atlantic ရပြီးတော့နှစ်ယောက်ကပြောတာ two sources နော်သတင်းကဌာနသတင်းပို့မှုတဲ့အဲ့ဒီသတင်းပို့မှုကနာမည်ဖော်ခြင်းမဖော်မယ်နော်နာမည်ဖော်ခြင်းမဖော်မယ်ဘာကြောင့်ဆိုပြန်ပြီးတော့တိုက်ခတ်ခံမှာစိုးရဟုတ်တယ်မှာ Trump ကို support လုပ်နေတော့ပြန်ပြီးတိုက်ခတ်မယ်လေအဲ့တော့ဟုတ်တယ်မှာ तू အားပေးတဲ့လူရဲ့အများစုကနော်တစောက်ကိုင်းတွေများတယ်နော်ညံမရှိတဲ့လူများတယ်အာနာယူတွေများတယ်နော်လှုပ်ချင်လို့လှုပ်မဲ့လူတွေပညာမတတ်တဲ့လူများတယ်နော်အခေသူ့ကို support လုပ်ရပညာတတ်တဲ့လူတွေဆိုရင်ငြိမ်ခံမနေနဲ့အဲ့လိုမျိုးပညာမတတ်တဲ့လူတွေအဲ့လိုမျိုးမဟုတ်တာလုပ်မှဆိုရင်တစောင်းလဲလုပ်မှဆိုရင်ပြန်ပြောနော်သူ့ကိုအားပေးပါတယ်မကောင်းအောင်လုပ်တဲ့သူ့အားပေးတဲ့လူတွေကိုနင်းယူရှုထားမှဆိုရင်သူနဲ့အတူတူပဲဖြစ်သွားပြီနော်ဒီမှာကြည့်ရေးထားတယ်ဟစ်တလာလိုမျိုးစစ်တူကြီးရင်သူလိုချင်တယ်လိုအပ်တယ်နော်တေချာပြောရတော့ White House မှာပြောတော့သူနဲ့အနည်းဆက်အတွင်းလူနှစ်ယောက်ကပြောတာသူ့ကိုတစ္ဆာရှိရလို့ရနော်လောကသူအမိတ်ကိုလောက question မမေးပဲနဲ့မဟုတ်တာခိုင်းတယ်လုံးမဲ့လူတွေကိုသူကလိုချင်တာအရန်ကြောက်ဖို့ကောင်းတယ်တေချာစဉ်းစားနိုင်ငံတကာမှာအလုပ်လုပ်တယ်နိုင်ငံဝန်ထမ်းဆိုရင်အမေရိကန်ဆိုရင်အမေရိကန် movement တွေဆိုရင်တစ္ဆာရှိရမှာမတူတော့နိုင်ငံကိုပဲတစ္ဆာရှိရမှာဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေနဲ့နိုင်ငံကိုတစ္ဆာရှိရမှာဒီမိုကရေစီတစ္ဆာရှိရမှာတမန်တော်တစ္ဆာရှိရမှာမဟုတ်ဘူးအမေရိကန်ဖွဲ့စည်းအုပ်ချုပ်ဖို့အောက်မှာဘယ်အမေရိကန်နိုင်ငံသားကိုမှတမန်တော်တစ္ဆာရှိပါသူပြောဟာကိုမျက်စိမိတ်လုံးမအောင်မပြောထားဘူးเนาะအမှန်တရားကိုလုပ်ပါเนาะအဲ့လာပဲရှိတယ်နိုင်ငံအကျိုးရှိအောင်လုပ်နိုင်ငံကိုထိတ်ဆုံးမှထားရမယ်နိုင်ငံရဲ့အမေရိကန်နိုင်ငံသားရဲ့ကောင်းမှုတွေထိတ်ဆုံးမှထားရမယ်အဲ့ဒါအဓိကအဲ့ဒါကိုသူကလုံးဝပြောင်းကျင်တာ Trump ဆိုရဲအာဏာယူကနော်ကြက်မပြည့်လူကဟစ်တလာဖြစ်ချင်တာအရာကြောက်ကောင်ဆက်ပြီးတော့ကြည့်မယ် Atlantic. Vice President Harris making a break from the planned rallies and some of them
more upbeat, as we've shown you, to deal with this. Again, she's a sitting vice president. This guy's running for president against her. She took a break from those sort of scheduled, more upbeat rallies and GOTV events to mark this moment right now, to denounce Donald Trump. Donald Trump's former chief of staff, John Kelly, a retired four-star general, confirmed that while Donald Trump was president, he said he wanted generals like Adolf Hitler had. Donald Trump said that because he does not want a military that is loyal to the United States Constitution. He wants a military that is loyal to him. He wants a military who will be loyal to him personally. In just the past week, Donald Trump has repeatedly called his fellow Americans the enemy from within. သူ့တစ္ဆာရှိရဲ့စစ်တပ်ပဲလိုချင်တာဒေါ်နယ်ထရမ့်ကနိုင်ငံကိုတစ္ဆာရှိရမဟုတ်နော်အဲ့ဒါအရန်အရေးကြီးရဲ့ဆရာကဒီမိုကရက်ဆွဆွဲတာရှိရဲ့ဆရာကဒီမိုကရက်ကိုအားပေးတယ်ဆိုပြီးတော့ဒေါ်နယ်ထရမ့်ကဒီမိုကရက်ပါတီမှာဖြစ်မယ်ဆိုရင်ဆရာဒေါ်နယ်ထရမ့်ပြောမှာပဲနော်ဒေါ်နယ်ထရမ့်နေရာမှာတခြားလူဖြစ်မယ်ဒါပေမဲ့အဲ့လိုမျိုးအကျင့်စာရိတ္တစိတ်သက်ရှိရဲ့စိတ်သက်မကောင်းတဲ့လူဆိုရဲအဲ့လူကိုပြောမှာပဲဆရာတစ္ဆာရှိတဲ့တစ်ခုပဲရှိစိတ်ထားကောင်းလားစိတ်ထားကောင်းပြီးအမှန်တရားနော်စိတ်ထားကောင်းလို့ဆရာသဘောကျတယ်အမှန်တရားကိုသဘောကျတယ်ဆရာပြောတဲ့စကားအားတော့စကားတစ်ခုပြောမှဆိုရင်ဒီ၃ချက်နဲ့ညီမှတစ်ခုကအမှန်တရားဖြစ်ရမယ်နောက်တစ်ခုကဆရာပြောတဲ့ကိုနိုင်ငံရဲ့လူမျိုးအကျိုးရှိရမယ်နောက်တစ်ခုကဆရာပြောတဲ့စကားကိုလိုက်လို့ဆရာတပည့်တွေပရိသတ်တွေဘဝတိုးတက်သွားရမယ်ဒီ၃ချက်နဲ့ညီရဆိုဆရာပြောပြီဒီ၃ချက်နဲ့မညီဘူးဆိုဆရာဘသူမကောင်းကြောင်းမှမပြောဒေါ်နယ်ထရမ့်ကဒီ၃ချက်နဲ့အားလုံးညီရတဲ့အတွက်ကြောင့်ဆရာလုံးဝပျော်ပျော်ရွှင်ရွှင်ကြီးသူ့အကြောင်းပြောဖို့ဆရာပညာထည့်ပြီးတော့ဒီချာစဉ်းစားပြီးပြောတာနော်ဒေါ်နယ်ထရမ့်ကအဲ့လိုမျိုးမကောင်းတဲ့အကျင့်ရှိတဲ့လူဘသူအစားထိုးပါပါစေသူ့ကိုပြောမှာပဲဒေါ်နယ်ထရမ့်ကဒီမိုကရက်ပါတီဆိုရဲဆရာပြောမှာပဲနော် Republican ဆိုရဲဆရာပြောမှာပဲ Republican မဟုတ် Independent ဆိုရဲဆရာပြောမှာပဲဘာကြောင့်လဲဆိုတော့သူ့ရဲ့အရေးချင်းကရုပ်ညံ့လို့အားကြီးရဲ့အတွက်ကြောင့်မနေနိုင်ဘူးသူဟာတမနာဖြစ်လာမှာဆိုရင်လူတွေဒုက္ခရောက်နေမယ်နော်သူ့နောက်လိုက်ရတဲ့လူတွေကတစောင်းကိုင်းနေစဉ်းစားဉာဏ်ရှိရမဟုတ်ဒီလိုမျိုးရာဇဝတ်သားတော်မှာတမနာဖြစ်နေတယ်ဆိုရင်ငါ့ကိုတမနာလုပ်ရပဲလုပ်ချစ်တော့လုပ်ရပဲဟာနော်အဲ့လိုမျိုး idea ဝင်သွားနေမယ်အဲ့ဒါကြောင့်ဘလောက်ဆိုးရင်နိုင်ငံတနိုင်ငံခေါင်းဆောင်မကောင်းဘူးဆိုရင်အဲ့နိုင်ငံနောက်လက်သားတွေကမကောင်းတဲ့ quality တွေထွက်လာလူကောင်းတွေအောင်မှမကောင်းတဲ့ခေါင်းဆောင်ထိတ်ဆုံးရောက်နေမှာဆိုရင်အဲ့လူကောင်းတွေမှာလူဆိုးစိတ်တွေပေါ်လာလိမ့်မယ်မကောင်းတဲ့စိတ်ပေါ်လာလိမ့်မယ်အရန်ကြောက်ဖို့ကောင်းတယ်နော်ဆက်ပြီးတော့နားထောင်မယ်And even said that he would use the United States military to go after American citizens. And let's be clear about who he considers to be the enemy from within. Anyone who refuses to bend a knee or dares to criticize him would qualify. Strong statement from the တွေ့တာဒေါ်နယ်ထရမ့်ကစစ်တပ်ကိုတုံးပြီးတော့သူ့ကိုမကျင်တဲ့လူတွေကိုချိန်မုတ်ပြဖို့အတွက်လုံးဝနှစ်ခါမတွေ့ဘူးเนาะအမေရိကန်နိုင်ငံသားမှာပဲရန်သူတွေရှိရပြောတယ်ဟာဘလောက်ကြောက်ဖို့ကောင်းလဲမှတ်ထားနိုင်ငံတနိုင်ငံလူမျိုးတစ်မျိုးပြတ်တုံးကြရဆိုရင်တခြားဘာမှလုပ်စရာမလိုသူ့အချင်းချင်းပေးချလိုက်သူ့အချင်းချင်းရန်ကွက်လုပ်လိုက်เนาะတခြားဘေးနာအပြင်ရန်သူလာချမှတ်ဆိုရင်အဲ့နိုင်ငံပြိုကွဲချင်မှပြိုကွဲနေဒါပေမဲ့အတွင်းကအချင်းချင်းချပြီဆိုရင်တွေးခွဲပြီဆိုရင်ပြိုကွဲဖို့အရန်လွယ်ပါပြီเนาะဒေါ်နယ်ထရမ့်ကအဲ့လိုလုပ်နေတာရန်သူကအမေရိကန်နိုင်ငံထဲမှာပဲရှိတယ်ဘယ်လိုမျိုးလူမျိုးတွေကိုခိုးစစ်တာလို့သူ့ကိုမကြိုက်တဲ့လူတွေသူ့ကိုဝေဖန်တဲ့လူတွေသူ့စကားနားမထောင်တဲ့လူတွေကိုစစ်တပ်တုံးပြီးတော့ချိန်မုံဖို့အတွက်လုံးဝဝင်မလေးရဲ့လူပါအာနာယူเนาะညံတယ်မပြေဘူးအမှန်ပြောရမယ်ဆိုသူ့ဆရာဝန်ပြတင်တယ်ဟောအမားကိုအမှန်လုပ်ပြောတယ်အမြဲတမ်းပြောရမယ်ဆိုယောက်ျားတော့မပြီးတာဘူးเนาะတချို့လူတွေပြောတယ်တမနာမိမမဖြစ်တယ်မိမတမနာမဖြစ်တယ်ဘူးအဲ့လိုပြောတာအဲ့လိုမျိုးအစွဲတွေကရှိနေတယ်
မှတ်ထားတမနာဆိုတမနာအေးချင်းရှိရလို့ဘယ်သူမှဆိုဖြစ်တယ်နော်တမနာအေးချင်းမရှိရင်ယောက်ျားတော်မှဖြစ်တယ်ထရမ့်ကယောက်ျားကမြင်ရတာဒါပေမဲ့သူ့ရဲ့စိတ်သက်အမားကိုအမှန်ပြောရဟာရအားကယောက်ျားစိတ်သက်မဟုတ်ဘူးနော်ယောက်ျားတော်မှဖြစ်တယ်ဘူးထရမ့်ကဒေါ်နယ်ထရမ့်ကဘာကြောင့်လဲအမားကိုအမှန်တော့လုပ်ပြောတာကြည့်ဘလောက်ရှက်ဖို့ကောင်းလဲဘလောက်ရှက်ဖို့ကောင်းလဲဆရာကသူနဲ့အမျိုးတော်ရဆိုသူအမျိုးတော်မှမဟုတ်အားကြောင့်လဲဆိုတော့ဒီလိုမျိုးသူနဲ့အမျိုးတော်ရဆိုရင်ရှက်ဖို့ကောင်းတယ်နော်စဉ်းစားအဲ့ကြောင့် तू ကယောက်ျားဖြစ်နေလို့ကြောင့်ဆရာပြောတာဆရာယောက်ျားကောင်းယောက်ျားမြတ်ပညာရှိယောက်ျားဆိုတော့ဒီလိုမျိုးကိုယ့်ယောက်ျားအမျိုးတွေကိုအထစ်ရမခံနိုင်ဘူးနော်အမားကိုအမှန်လို့ပြောတဲ့ယောက်ျားဆိုပြောလိုက်ရမယ်ပရိသတ်ကိုအမျိုးကောင်းယောက်ျားမှန်တယ်ဆိုနာစက်မှာနော်အဲ့လိုနာစက်မှာအဲ့လိုနာပြီးတော့ကောင်းတဲ့လူကိုမဲပေးရမယ်မကောင်းတဲ့ယောက်ျားကိုမဲမပေးရဘူးစဉ်းစားနော်ဆက်ပြီးနားထောင်မယ် President, this came up in the New York Times interview where when asked whether Trump is basically a fascist, as others have warned, including General Milley, Kelly referred to the definition. Do you think he's a fascist? Well, I'm looking at the definition of fascism. It's a far-right, authoritarian, ultra-nationalist political ideology and movement characterized by a dictatorial leader, centralized autocracy, militarism, forcible suppression of opposition, belief in a natural social hierarchy. So certainly, in my experience, those are the kind of things that he thinks would work better in terms of running America. But certainly, the former president. ပါတယ်နော်ပြောမှ definition သူကပါတယ် definition of fascism ဆိုတာဘာလဲဆိုတော့သူက far right authoritarian ညာဘက်အစွန်းရောက်တဲ့အာဏာရှင် ultra nationalist နော်ကိုယ်တိုင်းပြည်မှာတိုင်းပြည် political ideology နိုင်ငံရေး idea နော်နိုင်ငံရေးဝါဒ movement characterized by a dictatorial leader အာဏာရှင်ခေါင်းဆောင်ဒါနေပြီးတော့လှုပ်ဆော်တဲ့ဒီလိုမျိုးနိုင်ငံရေးဝါဒအစွန်းရောက်အာဏာရှင်ကိုယ်နိုင်ငံမှာကိုယ်နိုင်ငံကိုယ်လူမျိုးမှာကိုယ်လူမျိုးပေါ့နော် centralized autocracy အလဲအာဏာလူတဦးတယောက်ပဲဥဆောင်နိုင်တဲ့ militarism နော်စစ်တပ်ပြီးတော့ forcible suppression of opposition သူ့ကိုစန့်ကျင်တာမှန်တယ်များအားလို့အားတုံးပြီးတော့တိတ်ခုတ်တဲ့ idea ဝါဒ belief in natural social hierarchy အစစ်စစ်ရှိရမယ်နော်ပြောရမှာဆိုရင်စစ်တပ်ထဲမှာလို့ပေါ့ယာတုအစစ်စစ်ရှိရမှာလို့ယုံကြည်ရဲ့ဝါဒနော်အဲ့ရောသူ့ရဲ့ experience အရာဆိုရင်ဒါက Donald Trump fascist ပါပဲနော်အာဏာရှင်အာဏာယူပေါ့ဒီဟာကိုယုံကြည်ဒီဝါဒကိုပြန့်ပွားအောင်လုပ်နေတဲ့အာဏာယူခေါင်းဆောင်သူကယုံကြည်ပါတယ်သူကပြောတယ်သူက 4-star general နော် 4-star general စစ်တပ်လားနော်စစ်တပ် chief of staff ဖြစ်တာအဲ့လိုပြောဖို့ဆိုတာမလွယ်ဘူးနော်ပြောဖို့ဆိုတာမလွယ်ဘူး तू experience ရှိရယ် तू ကိုယ်တိုင် experience ရှိရတဲ့ကြောင့်တခြားစဉ်းစားအာဏာရှင်ဆိုတာစစ်တပ်ကပါမှအာဏာရှင်ဖြစ်တာနော်အဲ့တော့ तू ကစစ်တပ်က 4-star general မှာပြောရဆိုတော့ तू definition तू အတိဆုံးပဲအမှန်တရားကို तू အတိဆုံးပဲအာဏာရှင်ဆိုတာဘယ်လိုမျိုးလဲ तू သိရအဲ့တော့တေချာပြောတာ definition မှာတေချာပြောထားတာအဲ့တော့ Donald Trump ကအာဏာယူအာဏာရှင်ဝါဒဖြန့်နေတဲ့လူပါပဲဆို तू ကလုံးဝ interview မှာအတန်နဲ့ပြောရတော့တင်းစာရေးရတယ်မသိဘူးနော်တင်းစာရေးရပဲဒါကလုံးဝအတန်နဲ့ပြောရဆို तू တာဝန်ယူရဲလို့ကြောင့် तू အမှန်တရားပြောရဲလို့ကြောင့်အမှန်တရားပြောရဆိုရင်အမေရိကမှာဆိုရင်နော်တရားစွဲလို့မရအမှန်တရားမဟုတ်တာဟာပြောမှာပဲတရားစွဲလို့ရနော်အဲ့ရတော့တခုရှိအောင်ပေါ့လေအမှန်တရားပြောလို့သူ့တိုက်ခိုက်မဲ့လူရပေါ်လာမှာပေါ့လေဟုတ်မှာဒါအဲ့ risk တစ်ခုပဲအဲ့ risk က तू စဉ်းစားတယ်ကိုယ့်အတွက်ကိုယ့်မိသားစုဒုက္ခရောက်မှာတဲ့စာရင်နိုင်ငံဒုက္ခရောက်မှာဆိုရင်
ပိုဆိုးမယ်ဆိုပြီးတော့တတိရှိရှိနဲ့ထွက်လာပြီးတော့ပြောတာနော်အဲ့ဒါအရင်လေးစားကိုကောင်းတယ်ဟုတ်တယ်မလားပလေးတိန်သဘောတူပါလားကုန်းမအမှာရေးတာပါဆက်ပြီးတော့နားထောင်မယ် kind of things that he thinks would work better in terms of running America. But certainly, the former president is in the far right area. He's certainly an authoritarian, admires people who are dictators. He has said that. So he certainly falls into the general definition of fascist. Trump ကလုံးဝညာဘက်အစွန်းရောက်တဲ့လူပါတဲ့ပြီးသွားရင်သူကအာနာရှင်ကိုသူကအရန်လေးစားပါတယ် Donald Trump ကလေးစားနော် admires လေးစားချစ်ခင်တယ်မြန်မာစကားပုံရှိရမလားမေယာဟင်းကောင်ခင်ယာဆွေမျိုးသူအာနာရှင်နေတဲ့ဆွေမျိုးပဲ Donald Trump က Hitler ရဲ့ဆွေမျိုးပဲနော်ကြည့်တေချာပြောခဲ့သူကပြောခဲ့တယ် he has said that he certainly falls into the general definition of fascist for sure လုံးဝတေချာ fascist ပဲနော် Donald Trump က That's John Kelly on the record, meaning this is him saying these things to the New York Times on tape. We know it's him. That carries a lot of weight. In journalism, it's different than what they call a blind quote. Unnamed sources for the other Hitler material. If you want to speculate, you could say maybe they're two different people. Maybe one of them includes Kelly, who's told a similar anecdote. But these are sources piling up. We are also clearly want to report that Donald Trump's team is denying this. They're saying he did not praise Hitler. They're saying he doesn't subscribe to fascism. He also could come out and speak to this. He could say he's horrified by these comments. He could say what really most politicians in America, in either party, would have ever done. He's not exactly acting like that. So I have to report the denial while also say that he's not exactly going out and saying this is somehow the worst thing ever, in his view, in public. I mentioned General Mark Milley, 4-star, who rose to the level of chairman of the Joint Chiefs of Staff. And he had said to Bob Woodward, we reported on this at the time, no one's ever been as dangerous to the country as Trump. I realize now he's a total fascist. He's the most dangerous person. So John Kelly တယောက်လည်းမဟုတ်ဘူးနောက်ထပ်စစ်တပ်တွေကယာဒူးကြီးရဲ့လူကပြောတယ်နော်အမေရိကန်နိုင်ငံကို Donald Trump လောက်အန်တရပေးနိုင်လူမတွေ့ဘူးတဲ့နော် Donald Trump ကအန်တရအကြီးမားဆုံးအမေရိကန်နိုင်ငံရဲ့ရန်သူပဲနော်အခုမှသူတည်ရဲ့ total fascist ပဲအာနာယူပဲနော်အစိုးရအာနာယူ he is the most dangerous person to this country နော်အမေရိကန်နိုင်ငံအတွက်အန်တရအကြီးမားဆုံးလူဖြစ်တယ်စဉ်းစားနော်ဘောဝူဘောစစ်တပ်မှာယာဒူးကြီးရဲ့သူကပြောတာနော်အရန်အရေးကြီးနော်ဒီလိုမျိုးတနက်ကင်ထားတဲ့စစ်တပ်မှာဖြောက်မှတ်တဲ့လူတွေရှိတာအမေရိကန်နိုင်ငံကန်ကောင်းလာတခုပဲနော်မဟုတ်တာမဟုတ်ပါပြောရတယ်ဘာကြောင့်လဲတရားစဉ်းစားဒီနိုင်ငံတကာရဲ့အာဏာရှင်ပြောင်းသွားဖို့ဆိုတာစစ်တပ်ပါမှရတယ်စစ်တပ်မှာမကောင်းတဲ့လူတွေပါတော့မှဒီအမေရိကန်နိုင်ငံမှာစစ်တပ်မှာမကောင်းတဲ့လူပါပြီဆိုသွားပြီဒေါ်နယ်ထရန့်နဲ့ပေါင်းလိုက်မှဆိုရင်လက်ဖြောက်ကြည့်လို့တည့်ရထဲမှာအမေရိကန်နိုင်ငံကနော်အာဏာရှင်နိုင်ငံဖြစ်သွားလိမ့်မယ်နော်မဟုတ်တာလုံးတဲ့နိုင်ငံဖြစ်သွားလိမ့်မယ်ဘလောက်ကြောက်ဖို့ကောင်းနော်ပလေးတက်ရောအဲ့ဒါကြောင့်အမေရိကန်အတွက်အနေအကြီးမားဆုံးဒေါ်နယ်ထရန့်ကိုမဲလုံးဝမပေးတဲ့အပြင်ကိုမဲမပေးဖို့အတွက်ဗီဒီယိုလေးကို share ထားဆရာပေးထားတဲ့ဗီဒီယိုအားလုံးကအချက်လက်အမှန်ကန် data တွေတခြားကြည့်ပြီးတော့ပေးထားတာနော်ဒီကပါဇက်ကနေလွတ်ခဲပြောမရဘူးမလွယ်ဘူးလွတ်ခဲပြောတာဘူးမဆိုပြောတတ်တယ်ပညာမတတ်တဲ့လူအပြောများဆုံးပဲဘာကြောင့်လဲဆိုတော့ तू ဘာ effort တိတ်ထုတ်စရာမလိုဘူးလေအားတိတ်ထုတ်စရာမလိုပဲ तू ပြောချင်တယ်ပြောတာလေ data နဲ့ပြောရဲဆိုတာဒါတကယ်အင်အားထုတ်ပြီးတော့စူးစမ်းပြီးတော့ဉာဏ်ရှိမှပညာရှိမှပြောနိုင်တာအဲ့ဒါကြောင့်ဆရာဗီဒီယို share ထားတယ်အမေရိကန်နိုင်ငံအတွက်အရန်အနေများအနေအကြီးမားဆုံးလူကဒေါ်နယ်ထရန့်သူပြောတာနော်အဲ့ဒါအရန်အရေးကြီးရယ်နော်အမေရိကန်နိုင်ငံသားပီတာချင်ရယ်ဆိုရင်ဗီဒီယို share ကင်မရာဟဲဆိုမဲပေး
နော်အရန်အရေးကြီးလူတွေအများရဲ့အမှန်တရားကိုထွက်လာပြီးတော့ပြောလာကြပြီနော်ဆက်ပြီးတော့နားထောင် country. After rising consistently for 2.5 years. နော်အဲ့ဒါကြောင့်ယူရွေးမမှားဖို့တော့အရန်အရေးကြီးလူရွေးမှားလဲဆိုရင်ဒုက္ခရောက်မယ်ကိုယ်သားသမီးဒုက္ခရောက်မယ်နော်ကိုယ်လည်းဒုက္ခရောက်မှာနော်အထူးသဖြင့်အမေရိကန်မှာအလုံးလုံးနေရတူဒုက္ခရောက်မှာအမေရိကန်နိုင်ငံမှာထွက်ပြီးတော့ stock investing call option put option advance option လုံးလက်လူရဒုက္ခတိတ်မရောက်ဘူးနော်တခြားနိုင်ငံထွက်ပြီးတော့ရတယ်ဒါပေမဲ့နိုင်ငံထဲမှာရောက်နေတယ်ဒုက္ခရောက်မှာအဲဒါကြောင့်ဆရာကမြန်မာလူမျိုးတွေဒုက္ခမရောက်အောင်နော်အန်ရယ်ကိုကြိုမြင်ထားတယ်ဆရာခံမှန်းတာတွေကအများစုကမှန်တာကြီးပဲနော် Nvidia stock share ကြည့်တယ်မလားတက်တယ် Amazon ကြည့်တယ်မလားဈေးတက်တယ်နော်ပဲဆရာဂျိုးပါလာတမန်တော်ဖြစ်လာမယ်ဆိုတာဆရာခံမှန်းခဲ့တယ်တူတော်တော်ဒီမှာမှန်တာပဲအကုန်မှန်တာပဲနော်အဲ့ဒါကြောင့်ရန်အရေးကြီးပါတယ်နော်ဒီချက်ချလူရွေးမှန်ပါစေဗီဒီယိုလို့ share ထားတဲ့ဆက်ပြီးတော့ကြည့်မယ် Sort of on record, sort of, oh, hey, we deny it. You have other things he said recently that overlap with this. He has not specifically praised Hitler in public. Maybe he knows that's not a good October closing message. But he's openly said he wants to be a dictator for day one. He's talked about using violence illegally and on the home front and against Americans. And he's vowed a type of illegal political retribution that would create the kind of constitutional crises where the president asks for something unlawful, and then you have to see who at DOJ, FBI, or in the military is willing to find ways to stand up, stop, blow the whistle, or who sort of goes along with it to some degree. You can go back to 2022, early in the preparations for this campaign, when NPR counted up that Trump had actually made over 100 threats to investigate, prosecute, imprison, or otherwise punish and attack his enemies. And if you want to analyze that, you can explain that in a couple of ways. Number one, he's saying what he wants to do. ဒီမှာကြည့်ချက်ချာပြောတာကြည့်နော်ချင်းချောက်ဖို့တရားကျော်လောက်ခဲ့တယ်သူ့ကိုမကြိုက်တဲ့လူတွေနော်သူ့ကိုမထောက်ခံတဲ့လူတွေအမှန်တရားပြောတဲ့လူတွေကိုသူကလုံးဝချင်းချောက်ထားတယ်အဲ့လိုမျိုးချင်းချောက်ထားတာပလိတက်ရုပ်ပေါ့တင်းတင်းမတွေးနဲ့လူတယောက်ဟာသူ့ခေါင်းထဲကစဉ်းစားတာဆိုပါဇက်ကထွက်လာတာပြီးသွားရင်သူတကယ်လုံးတော့မှာနော်တကယ်လုံးတော့မှာသူတကယ်တမလားဖြစ်လာမယ်ဆိုရင်သူဘာပဲလုံးနေသူဒါနောက်ဆုံး term နေလေးနေသူဘာပဲကောင်းလာလို့သူဆက်ပြီးအယူမခံရတော့နော်အမေရိကန်ဥပဒေကဆက်ပြီးအယူမခံရတော့အတွက်ကြောင့်သူ့ကိုမကျင်တဲ့လူသူအပြစ်ပေးဒါတွေပဲလုံးတော့မှာပေါ့ဟုတ်တယ်မလားနိုင်ငံကောင်းအောင်လုံးမထင်သလားလူမျိုးကောင်းအောင်လုံးမထင်သလားသူအပြစ်လွတ်အောင်โอเคတမနာဖြစ်ခဲ့ဘူးရဆိုရင်ဘာပဲအပြစ်လုပ်ခဲ့လုံးဝအပြစ်တွေပယ်ချမယ်အဲ့ဥပဒေမထုတ်ဘူးပြောမရဘူးဟုတ်တယ်မလားလူပဲတက်တဲ့ဖြစ်ပါစေထားတဲ့တော့ပလိတ်တဲ့ကိုမြန်မာနဲ့အဖြူနဲ့ချတယ်နော်အထင်လွဲလို့ဖြစ်သွားတယ်တယောက်တော့ရန်ဖြစ်တယ်တည်င်းကြီးွားနာမည်နော်မြန်မာကမှန်တယ်အဖြူကမှားတယ်အဲ့ဒါတော့မှထွက်မှာဘာပြောမှခဲတယ်ဟာဒီမြန်မာတွေအမေကတရားမဝင်လာတယ်သူ့ရဲ့ခွင်းကပြန်သိမ်းလိုက်နော်ပြီးနှိမ်ထုတ်လိုက်သူ့ရဲ့နိုင်ငံသားကိုပြန်သိမ်းလိုက်ပြီးွားရင်သူ့ဆွေမျိုးတွေလုံးဝလာဖို့အတွက်ခွင့်မပေးနဲ့အဲ့ဒါဆိုရင်မြန်မာကလုံးဝအမေရိကန်နိုင်ငံမှာလူများစုမဟုတ်လေလူနည်းစုပဲလေပြီးတော့ချမ်းသာတဲ့မြန်မာတွေဆိုတာအာရှသားတွေမှာအစင်းရန်ဆုံးနေရာမှာရှိတာနော်ဆရာလိုမျိုးနာမည်ကြီးရဲ့မြန်မာဆိုတာရှားတယ်နော်အမေရိကန် politics မှာစွမ်းဆောင်နိုင်တဲ့မြန်မာဆိုတာရှိတာမရှိဘူးတခြား Chinese ဆို Japanese ဆို Korean ဆိုရင်နိုင်ငံထဲမှာအမတ်တွေမှာရှိသေးတယ်နော်တခြားစဉ်းစားတော့အဲ့ရောမြန်မာတွေထွက်မလို့ကြိုက်တာဆရာလုံးဝစဉ်းစားမရကိုပေါင်ကိုလှန်ထောင်းရတဲ့အတူတူပဲနော်မြန်မာဆိုတာတည်ရမတည်ဘူးထွက်လာပြီးတော့ရင်ဒဇာကန်လုံးဖို့အတွက်အရန်ကောင်းတဲ့လူမျိုးပဲဘာကြောင့်ဆိုမြန်မာဆိုတာအထင်ကြီးစရာရှိတာကဘာမှာမရှိတယ်အမေရိကန်မှာအမေရိကန်နဲ့မြန်မာဆိုတာဘယ်မှာဆိုတာတိတာရိုးတာမှာအမေရိကန်သွားမိတယ်
မြန်မာဆိုဗမာတိတာမသိဘူးအဲ့တော့တစားခန်းမြေစာပင်လုပ်ဖို့အတွက်အလွယ်ဆုံးလူမျိုးမဟုတ်လားအဲ့ရောဒီလိုမျိုးလုံးချင်စိတ်ရှိရဲ့ခေါင်းဆောင်ကိုမဲပေးရဆိုတာလားကိုယ့်ဟာကိုဓာတ်နဲ့ထိုးတာအတူတူပဲနော်ဒီချာစဉ်းစားတော့ဒီဆက်တစ်ချက်ပဲလိုရတော့တစ်ချက်ပဲမြန်မာဘဝပြောင်းသွားနေပဲဘလောက်ကြောက်ဖို့ကောင်းလဲနော်စက်ကြည့် in a couple of ways. Number one, he's saying what he wants to do. In journalism and telling stories, that's one of the main ways we understand something. If someone says, I promise to raise taxes or lower them, I promise to attack my political enemies through the government, or I promise not to do that, sometimes it is what it is, and that's one way to understand. The second is with the endless rigging of the democracy and government system itself. It's something we've reported on here extensively. I've shown you the way the coup plot worked. Rachel Maddow and others have done great and extensive reporting on this very issue, and it's designed to do something even before he gets into office, to scare, intimidate, to silence critics. And there are some people, particularly say in journalism or in the watchdog agency of a government entity, that are very familiar with those efforts, and if the system works, they're supposed to keep going and not be cowed. But there's a heck of a lot of other people, say a random volunteer elections worker, or someone just doing a job at a business, who are going to look at that, and if they are not committed to avoiding that kind of risk or threat, or they haven't thought it all the way through, or they're just scared, it may work on them. So that's number two, the rigging, the use of all this to affect things. And then there's number three, the signaling. Separate from what Donald Trump will do himself, it's a signaling to his party and anyone doing business with him in any way, politically or otherwise, this is what we're going to do. John. Donald Trump အဲ့လိုကြိုပြောရဆိုတာအမှန်တရားဖုံးကွယ်ခြင်းလို့ကြောက်နော်သူမှားတာကိုပြောတဲ့လူတွေကိုပြန်ပြီးခင်းစားချင်မှပြောရဆိုတာသူ့ကိုမပြောရအောင်ကြိုပြီးတော့ပြောထားတာပြီးမှရင်အဲ့လိုမျိုးပြောတဲ့အတွက်ကြောင့်သူ့လိုမျိုးစိတ်သက်ရှိတဲ့လူတွေနော်အတွေးတူတဲ့လူတွေ idea တူတဲ့လူကဟာဒါငါလူပဲငါသူ့မဲပေးမယ်ငါသဘောကျတယ်မှန်တယ်အဖြူပဲထားရမယ်ကြံတဲ့လူမျိုးတွေကိုတော့ရှောင်ကျဉ်ရမယ်နော်အမေရိကမှာနာနေတဲ့ immigrant တွေဥပမာမြန်မာတွေဆိုရင်နှင်ထုတ်ရမယ်နော်အဲ့လိုမျိုးစိတ်သက်ရှိတဲ့လူတွေက Donald Trump ကိုသဘောကျတာပေါ့စဉ်းစားတော့အရန်အရေးကြီးတယ် Donald Trump ကအဲ့နေရာမှာအရန်တော်သူဘာလုပ်မယ်ဆိုတာကြိုပြောထားတယ်သူမှားနေတာကိုအမှန်တရားထုတ်ဖော်ပြောတဲ့လူတွေကိုမပြောရအောင်သူကပြောတာပြီးမှရင်သူ့လိုလူမျိုးတွေသူကစုနေတာစိတ်သက်မကောင်းတဲ့လူတွေကောက်ကျစ်တဲ့လူတွေရုပ်မာတဲ့လူတွေစုနေတာငါကဒီလိုလူမျိုးပဲနော်ငါအဲ့လိုလူမျိုးလုံးမ plan နဲ့ရှိရလူမျိုးကြီးခွဲခြားမယ် immigrant တွေကိုတော့နှင်ထုတ်မယ်မွတ်စလင်ဘန်လုပ်မယ်မွတ်စလင်တွေကိုနိုင်ငံမလာခိုင်းစေချင်ဘူးအားကြောင့်မြန်မာရဲ့ပါဝါတွေမြန်မာတွေလာအောင်မရဘူးသူတမနာရှိတဲ့အချိန်မှာဆွေမျိုးကမခေါ်မရမိဘခေါ်မရဘူးယောက်ျားမိန်းမလည်းခေါ်မရဘူးတခြားစဉ်းစားကြည့်အားလားမြန်မာတွေကဘာကြောင့် Trump ကိုမဲပေးကြရလဲတော်တော်လေးအသိဉာဏ်နည်းပါးနေလို့ပဲဖြစ်မယ်နော်မဟုတ်ဘူးဆိုရင်ကွန်မန့်အောင်မှာဘာကြောင့်မဲပေးရဲဆိုတာ data နဲ့တေချာပြောဒီလို data တွေရှိရတဲ့ကြောင့် source တွေပြောနော်ရေးပညာရှိပြောအခုဆရာတွေ့အားတော့ပညာမရှိတဲ့လူတွေပြီးမှရင်ရိုင်းဆိုင်လူတွေမိုင်ရဲလူတွေအမေရိကန်နဲ့မတန်တဲ့လူတွေပဲပြောနေတာနော်အမေရိကန်ရောက်လာလဲပညာတတ်အောင်မကြိုးစားတဲ့လူတွေအဲ့လိုမျိုးတွေပဲပြောနေတာနော်မှတ်ထားနိုင်ငံကြီးသားပိတာဆိုတာကိုနေရဲ့နိုင်ငံကနိုင်ငံကြီးတွေကိုကိုကနိုင်ငံကြီးသားအော်တိုပိတာဝါမဟုတ်စိတ်သက်တော့ပညာရောတိုးတက်အောင်ကြိုးစားနေတဲ့အတွက်ကြောင့်နိုင်ငံကြီးသားပိတာအဲ့လိုမျိုးကြိုးစားနေရဆိုရင်နိုင်ငံတိတ်တိတ်လေးမှနေတယ်နိုင်ငံကြီးသားပိတာတဲ့ခေါ်ရတယ်စိတ်သက်ရယ်ပညာရယ်ကြိုးစားမှုရယ်ဒီသုံးချက်တော့အရင်အရေးကြီးရယ်နော်ဆက်နာထောင်Kelly in these interviews also says Trump just preferred a quote dictator approach, saying he never accepted the fact that he was not the most powerful man in the world, and by power I mean an ability to do anything he wanted anytime he wanted. ပေါ်ပြီထပ်ပြောပြီ Trump ကသူကကဘာပေါ်မှာ
Anna she's all Lumoa do, the bomber job. Do let them count. Do George Anna's a body. Do kitchen I go Jade Chima, low yard Anna, a song to a logina. No, and I'm a two, Magina Lude, do a man Biola Lude, do a people Yamao, do who people meow. How about democracy in a penny the job? No? Yeah, democracy in a bajakon, democracy a bajakon. Look also a pass system of people kiss up you. Anna ship here kiss up you. Cause of governors away. Pass system people, democracy people, Anna ship here kiss up you. Tabi met democracy are perfect people in a bajak pukone system as well. Macaulay tell them as way, do how yama po yo. No, I job democracy are. Con lên lùi về dưới bộ cây bù nhau, ý chí xe lùi, bên nhà ta lên lùi, dưới khang bộ cây bù nhau, lúc thay system, nó, tu lúc chỉ đồ lâu nhau rồi bây giờ ta democracy này em muốn nó mà có lúc chỉ tu lâu ya nhau để, tu âm mà biểu lùi ở bên bên tu biểu ya nhau để âm mà biểu ao, how đâm là, giờ democracy block democracy rồi, bây giờ nào lại mà, xem ra. Say party a few myself, Republican people, Democrat people, Macaw low as we say, Macaw Biome. American in that town we are party. Defend and support Constitution. No, check out poesy also po. Go a Gagoyame. Support Biame. Talk hame. Democracy talk hame. I'm American in that pitara. Namate town. Why not? See a demo video lochina. Loching a chink on there. See a Tanayo the town yanida. ဒါပေမဲ့တာဝန်ကလှုပ်ချင်မလှုပ်ချင်လုံးဝမတာဝန်ရှိအမှန်တရားထောက်ခံမတာဝန်ရှိအဲကြောင့်ဆရာလှုပ်နေကင်မရာဟဲရစ်ဆိုမဲပေးနော်တကယ်အမေရိကန်နိုင်ငံသားပြည်သားချင်းဆိုဒီမိုကရေစီကိုမြန်နိုးရဲ့တမနာကိုပဲမဲပေးရမယ်အရင်အကြီးကြီးကြံလာရနောက်မှစဉ်းစားရတယ်နော်စီးပွားရေးမကောင်းလာမဟုတ်တယ်စီးပွားရေးကကောင်းတဲ့လူကိုရွေးရဆိုအလူကောင်းလာမှာပဲနော် Trump ကလက်ထက်ကစီးပွားရေးကောင်းတဲ့ထင်ရမှာကြောက်တော့ President Obama Barack Obama ကောင်းအောင်လုပ်ခဲ့တဲ့အတွက်ကြောင့်သူ့ကောင်းတဲ့စီးပွားရေးပေးခဲ့တဲ့အတွက်ကြောင့်အဲဒါကြောင့်သူဖြက်စီးဆိုမရသေးတာနော်နောက်၄နှစ်ဆိုဒုက္ခရောက်ပါပြီနော်အဲဒါမှာကိုဗစ်သူဖြက်စီးလို့လေအမေရိကန်ကနံပါတ်1ကမ္ဘာပေါ်မှာအတေအများဆုံးနိုင်ငံဖြစ်တာလေဒီတော့အင်အားကြီးပြီးတော့အကောင်ဆုံးစီးပွားရေးအကြီးဆုံးနိုင်ငံဘာကြောင့်သူ့နိုင်ငံသားတွေကိုအများဆုံးတေးစေတာလေDonald Trump အတုံးမကြတဲ့အတွက်ကြောင့် Obama လက်ထက်ကတေးချလှုပ်ထားတယ်ဒီလိုမျိုးယောဂဖြစ်လာမှာဆိုအစစ်စစ်ဘယ်လိုလုပ်ရမလဲအဲ့ဒါကိုသူဘယ်တော့မှမတုံးဘာကြောင့်ဆိုပုံကိုဆွဲ Obama ကိုသူမကြိုက်တဲ့အတွက်ကြောင့်သူ့ဟာမှန်တယ်အကုန်ဖျက်ဆီးခြင်းကျမ်းမာရေးပတ်သက်တာဖျက်ဆီးခြင်းနဲ့နော်အကုန်ဖျက်ဆီးအဖျက်သမား Donald Trump ကနော်အဲ့ဒါကြောင့်အမေရိကန်နိုင်ငံသားရဲ့လူတွေအများကြီးတေးကြလားအရန်အရေးကြီးရနော်သူ့လူမျိုးတော်မှာသူပေးတည်ရဲ့တတိရှိရဆိုရင်မြန်မာလူမျိုးတွေဆိုရင်အမှုတ်ချေမှုအတွက်လုံးဝဝင်လေးမှာမဟုတ်ဘူးအမေရိကန်နိုင်ငံသားဒီတော့အများကြီးတေးသွားသူ့ကြောင့်တော့ပုံကိုဆွဲကြောင့်သူမကြိုက်တဲ့ဘာရက်အိုဘားမားတေးချာပြုစုထားတဲ့စာအုပ်ကိုသူ follow မလုပ်ချင်တဲ့ကြောင့် follow လုပ်မယ်ဆိုရင် तू ကအိုဘားမားကိုချီးကျူးရမယ်လေဟုတ်တယ်မလားအိုဘားမားကိုလူတွေချီးကျူးမခံရင်လို့ကြောင့် तू မလုပ်ရတဲ့ကြောင့်လူတွေအများဆုံးတေးရနော်ကိုလူမျိုးနော်အမေရိကန်နိုင်ငံသားနော်စဉ်းစားဘယ်လောက်ထိကြောက်မကောင်းစဉ်းစားဉာဏ်ရှိမှဆိုရင်သူ့လူမျိုးအချင်းချင်း Christian နော်ဘာသာရဲ့သူတွေနော်နိုင်ငံသားအချင်းသူ့ဟာတော့မှ तू ပုတ်ကိုဆွဲကြောင့်ပေးတည်ရဲ့တတိရှိရဆိုရင်တခြားလူမျိုးအသားရဲ့မတူလူမျိုးရဲ့မတူဘာသာစားမတူမြန်မာလူမျိုးရဲ့ဆိုရင်လုံးဝအမုတ်ချေပြဖို့အတွက်ဝင်လေးမှာလုံးဝမဟုတ်ဘူးလုံးဝဝင်လေးမှာမဟုတ်ဘူးနော်လက်ဖြောက်တီးလို့ तू ကအမုတ်ချေပြမှာ तू အကျိုးရှိပါလို့ဆိုရင်နော်ဆက်ပြီးနားထောင်မှာ That matters because Kelly is describing Trump 1.0 with guardrails and an election that he lost. He famously and infamously and potentially criminally tried to overthrow that election, but that was the guardrail. He attacked the peaceful transfer of power and lost again. He lost the election, he lost the coup effort, and was shown the door. Kelly, who knows better than almost anyone what Trump was like behind closed doors,
the orders he issued, the things he wanted to get done, is warning it will be worse next time. So I'm reporting to you what Kelly is saying, and you can decide, and the country can decide how to weigh that in their decision in this election. Here was Kelly as well on the Constitution. When you see this green arrow over here, yeah, ကောင်းတယ် Kelly ကနော်ဟိုးအရင်ကအဲ့ Trump ပြောတဲ့စကား तू အဲ့အချိန်က तू first time မရှိသေးတယ် second time ရွေးကောက်ပွဲကြံနေတယ်အဲ့တော့လူအများစုကအလုတ်ပြန်ရွေးခံရမယ်ဆိုရင်အလုတ်လျှောက်မယ်ဆိုရင်ကောင်းဆုံး behavior လုပ်တယ်ဒိတ်သွားလဲဆိုရင် first date မှာဆိုရင်ဒီကောင်မလေးကိုပြန်ကြိုက်လာအောင်ယောက်ျားလေးကအကောင်းဆုံး behavior impression ကောင်းလို့ပန်းနေပါဝယ်ပေးမယ်အကုန်လုပ်ပေးမှာဟုတ်တယ်မလားအဲ့လိုမျိုးအကောင်းဆုံး first time မှာလာမှဒီလိုမျိုးစိတ်သက်ရှိရဆိုရင် Trump ဒီတစ်ခေါက် तू နောက်တစ်ခါပြန်ရွေးခံရမှာမဟုတ်တော့ဘူး तू ဘလောက်ကောင်းရွေးခံမှာမဟုတ် तू လုံးဝကျင်းတင်နေအဲ့ဒါဆိုရင် तू ကိုကြိုးအတွက်ပဲလုပ်မလားနိုင်ငံလူမျိုးအတွက်လုပ်မလားတခြားစဉ်းစားတော့ तू ကိုကြိုးအတွက်ပဲလုပ်ပြီးတော့ तू ထွက်သွားမှာလုံးဝကျင်းတင်တယ်ပလေးတက်ရောဘလို့ထင်မှာလဲကိုမအမရေးထားပါအရင်တစ်ခေါက် first time က John Kelly လိုမျိုးတမန်တမတ်အမှန်တရားမြန်နိုးတဲ့လူတွေရှိသေးတယ်အခုဒီတစ်ခေါက်ဆိုရင် तू အကြိုက်လူတွေကိုပဲ तू ကခံထားတော့တယ်ဥပမာ JD Vance ဆိုကြည့်ကြ तू အရင်ကနော်ပြောမှုရှိတယ်ဒါပေမဲ့ JD Vance က तू လိုရပုံတွဲလို့ရမယ်ဆိုပြီးတော့ယုံကြည်ရတဲ့အတွက်ကြောင့် Trump က JD Vance ဆို Vice President အနေနဲ့ပေးတယ်လားသူ့စကားနားထောင်ပြီးတော့လိုက်လို့မဲ့လူတွေပဲ तू ခံထားတော့မှာဘလောက်ကြောက်ဘူးကောင်လုံးဝအသားစီးမရှိတော့ဘူးဒီခေါက်တမန်သားဖြစ်လာမယ်ဆို तू လှုပ်ချင်တာအောင်လိုက်လို့ပေးမဲ့လူတွေပဲများလာပြီနော်အရန်ကြောက်ဘူးကောင်ဆက်ပြီးတော့နားထောင် He's certainly the only president that has all but rejected what America is all about and what makes America America in terms of our Constitution, in terms of our values. 对啦 သူတရားပဲအမေရိကန်ကို reject လုပ်တာနိုင်ငံက democracy ကိုမြန်နိုးတဲ့နိုင်ငံ तू ကဂရုမစိုက်ဘူးသူ့နိုင်ငံဖြစ်အောင်လုပ်မယ်နော်အရန်အရေးကြီးရဲ့အခြေခံဖွဲ့စည်းအုပ်ချုပ်ဖို့က तू ဂရုမစိုက်ဘူး तू က new founding father ဖြစ်အောင်လုပ်မှာပြန်ပြီးတော့သူ့နိုင်ငံ तू တည်ထောင်ဖို့လုပ်နေတာနော်ဆက်ပြီးတော့ကြည့် The former president appreciate the Constitution? Did he appreciate any of these things? No. ဖြစ် तू ပြောဘလောက်မြန်ကြည့်လိုက်နော် President Trump လာတဲ့လုံးဝ Constitution အခြေခံဖွဲ့စည်းအုပ်ချုပ်ပုံလေးစားလိုက်နာတာနော်နည်းနည်းလေးအောင်လေးစားလိုက်နာတာမေးလိုက်တယ် तू ကလုံးဝမတွန့်တော့ချက်ချင်းပြောတယ် no နော်တေချာနားတော့နော်ဘလောက် Did the former president appreciate the Constitution? Did he appreciate any of these things? No. An awful lot of people break the law and expect subordinates to break the law or to circumvent the law somehow, and that's where he was coming from. When he was confronted with the fact that he couldn't do something legally, did he want to do it anyway? He would try to make the case that he did have the authority. လုံးဝပေါ်ပြီပေါ်လုံးဝအယောင်လေးအမှန်လေးပေါ်လာပြီ Trump နော် Trump က तू ကဘာပြောလဲကို तू ကတေချာကြည့် तू ပြောရတဲ့ဘာလူတော်တော်များများရတယ်နော်ဥပဒေကိုချိုးဖောက်ရပဲတဲ့နော် तू လက်အောက်ကလူတွေလည်းဥပဒေကိုချိုးဖောက်ဖို့အတွက်လုပ်နေကြပဲတဲ့အဲ့လိုပြောရတော့တာတမန်သားတယောက်ပြောတဲ့စကားတေချာစဉ်းစားလူတော်တော်များများဥပဒေချိုးဖောက်တယ်အဲ့လိုပြောရဆိုဘာကြောင့် तू ပတ်ဝန်းကျင်မှာရှိတဲ့လူတွေကဥပဒေချိုးဖောက်တဲ့လူတွေများနေတဲ့အတွက်ကြောင့် तू ဥပဒေချိုးဖောက်တယ်ကိုထင်တာပေါ့တေချာစဉ်းစားဆရာဆိုအမြဲတမ်း stock share မြတ်နေမလား stock share မြတ်နေဆိုတော့ဆရာဆိုရင်stock share ရှုံးတယ်ဆိုတာဆရာအရင်ကမယုံမှုခက်တယ်ဟာဒီတော့ company ကောင်းမှ investment လုပ်မယ်ဆိုရင် stock share ရှုံးမှုဆိုအရင်ခဲရင်းတယ်
ဒါပေမဲ့လူတော်တော်များများ stock share မြတ်တယ်ဆိုတာမယုံကြဘူးအဲ့ကြောင့်ဆရာကိုမအောင်မှာဆရာမြတ်တယ်ဆိုရင်ဆရာလိန်လာမှာ stock share ဆိုတာမြတ်ဖို့ရှားပါတယ်လူတွေပတ်သက်ရှုံးပါတယ်ဘာကြောင့်လဲဆိုတော့အဲ့လိုလူမျိုးတွေက stock share ရှုံးတဲ့လူတွေနဲ့ပေါင်းတဲ့အတွက်ကြောင့်နော်ဆရာဆိုရင်မြတ်တယ်ဆိုတော့ယုံတယ်နော် stock share နဲ့ကဘာပတ်နေတယ်ယုံတယ်ပြီးတော့ stock share ပညာနဲ့မိဘကျေးဇူးဆက်တယ်နော်ဆွေမျိုးတွေကိုတင်ချာလို့ကောင်းအောင်ထားပေးတယ်အားလို့ယုံတယ်ဘာကြောင့်လဲဆရာကိုယ်တိုင်ဖြစ်အောင်လုပ်ခဲ့ရအောင်ဟုတ်တယ်မလားအဲ့လိုမျိုးပဲကိုနယ်ပယ်ထဲမှာ stock share မှာပတ်စံရှုံးတဲ့လူတွေများဆိုရင် stock share ပတ်စံမြတ်တယ်ဆိုတာ तू မယုံတော့ဘူးမြတ်အောင်လက်တွေ့ပြပြီးတော့အမှန်ပြနေလူတွေ तू ကအလိန်လို့ပဲထင်တာနော်အဲ့အကြောင်း Donald Trump ကစဉ်းစားကြည့်လူတော်တော်များများဥပဒေချိုးဖောက်ပါမယ်ပြီးတော့သူ့လက်အောက်လူတွေဥပဒေချိုးဖောက်ဖို့အတွက်နော်တိုင်တိုးလာပဲနော်ဥပဒေကိုလက်တလုံးချပြီးလှုပ်တာဒါပုံမှန်ပါပဲအဲ့လိုမျိုးပြောနေတာဘာကြောင့်လဲဆိုတော့သူဟိုးတယ်ဥပဒေချိုးဖောက်တဲ့အတွက်ကြောင့်ဥပဒေချိုးဖောက်တဲ့အတိုင်းဝန်းမှာကြီးပြင်းလာတဲ့အတွက်ကြောင့်နော်အရင်ကြောက်ဖို့ကောင်းတော့ဆက်ပြီးတော့ကြည့်မယ်နော်ပြီးတော့သူဘာဆက်ပြောနေလဲနော်ဥပဒေနဲ့ပတ်သက်ပြီးတော့သူလှုပ်ချစ်သူလှုပ်လို့မရဘူးတရားပေါင်တွေကနေလှုပ်လို့မရဘူးဆိုရင် तू ဆက်ပြီးတော့တရားမဝင်လှုပ်ချင်တာသူတော့ interviewer ကမေးလိုက်တယ်လှုပ်မယ်တဲ့နော် he would တဲ့ तू ကဘယ်လိုမျိုးလှုပ်ပြီးတော့ဘယ်လိုမျိုးပြောမလဲ तू လှုပ်ဖို့အာဏာရှိတယ်ဆိုပြီးတော့အမားကိုအမှန်အမဲကိုအဖြူရအောင်ပြောမယ်တဲ့ Trump လားအဲ့လိုလူမျိုးအမှန်တွေတော့ပေါ်လာပြီလုံးဝပေါ်လာပြီเนาะဖုံးလို့မရဘူးအမှန်တရားဆိုတာနေနဲ့အမှန်တရားဆိုတာကြဖုံးလို့မရဘူးเนาะပေါ်လာပြီဆက်ပြီးကြည့်မယ် You want to do it anyway? He would try to make the case that he did have the authority. It's really damning. We use these words, whistleblower, warning, alert. This is that. It is new from John Kelly. It is not old news. It is worse than many of the things we've heard about Donald Trump, including the direct positive reference to Adolf Hitler. It is not more of the same. One sign that it may matter is how a lot of Trump allies are furiously trying to distract from or lie about this today. We're going to deal with the facts of it, and people can weigh it against the other things they're considering as they make their decisions in these final 13 days. And for this potentially important conversation, we are joined by someone who, like John Kelly, has risked his life and served the country and knows something about the military and its obligation not to any one person, even the president, but to the rule of law and the constitution of this nation. အသက်လိုပါမှเนาะလောကအဓိကမထားကျွန်တော်ခဏလေးကပြောရနော်เนาะအရင်လေးစားကိုကောင်းတယ်ဘာကြောင့်လဲဆိုတော့နိုင်ငံကအရေးကြီးဆိုတာသိရဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေဆိုတာအရေးကြီးဆိုတာသိရပြီးတော့ Trump တမန်တော်ဖြစ်လာမယ်ဆိုရင်အာဏာရှင်ဖြစ်သွားမှာသူအရင်စိုးရတဲ့ကြောင့်သူအသက်အနေနဲ့မှเนาะမစင်စားဘဲနဲ့ထွက်လာပြီးတော့ပြောတာဂျွန်ခန်လေးဒီချင်း interview ကပြောတာနော်အဲ့ဒါတော့ Trump ဒီလိုမျိုးပြောခဲ့ရမပြောခဲ့တာဆိုတာ fact check လို့ fact check ဆိုတာပါတယ်မှန်ဆိုတာ Trump ကပြောခဲ့မလား तू စစ်တပ်ကိုတုံးပြီးတော့နော်သူ့ကိုစန့်ကျင်တဲ့လူတွေ तू မှားတာကိုအမှန်တရားကိုထုတ်ဖော်တဲ့လူတွေကို तू ကချိန်မုံဝင်ပြောတာ तू ဘာပဲမှားနေပါမစေ သူ့ကိုမကောင်းပြောမယ်သူမကြိုက်ဟာပြောမယ်သူ့ကိုမထောက်ခံတဲ့လူတွေကိုချိန်မုံမယ်ဆိုတာပြောခဲ့တာမှန်ဆိုတာဆက်ပြီးတော့ကြည့်မယ် तू ပြောတဲ့စကားကိုတိကျသွားကြည့်ရမှာနော်လူတော်တော်များများသတင်းပြောတာဟုတ်တယ်သတင်းပြောရဆိုတော့ okay ဒါမှန်ချင်းမှန်ဆိုတော့ John Kelly ထွက်ပြောတာဆိုတာဒါမှန်ဖို့အရင်ကျင့်နေပါပြီနောက်ထပ်ပိုကောင်းတာက Donald Trump ကိုယ်တိုင်ပါဇက်ကထွက်ပြောတာပိုပြီးတော့မှန်ပါတယ်ဆက်ပြီးတော့ကြည့်ကြအောင်အရင်ကြောက်ဖို့ကောင်း President, Vice President Kamala Harris recently had an interview on Fox News where she accused Donald Trump of threatening to use the military against Americans who oppose him. Brandon Lewis from our Verify team looks into whether Donald Trump actually said that.
Vice President Kamala Harris was interviewed on Fox News and claimed former President Donald Trump threatened to use the military against Americans he calls the enemy within. You and I both know that he has talked about turning the American military on the American people. Multiple viewers, including Janny and John, messaged us asking if Trump really said that. So let's verify. No, Fox News မှာ interview လုပ်တယ်Kamala Harris သူဘာပြောလဲဆိုတော့ Donald Trump ကအမေရိကန်စစ်တပ်ကိုတုံးပြီးတော့အမေရိကန်နိုင်ငံသားတွေကိုချိန်မုန်းပြစ်မှန်ပြောခဲ့တယ်ဟာစဉ်းစားတော့အာနာယူကပြောနေပြီသူစိတ်ထဲကပြောတယ်ဆိုတာတကယ်လုံးဖို့အတွက်စံသားရှိတဲ့အတွက်ကြောင့်တောင်းစံသားမပြင်းပြမယ်နဲ့မပြောဘူးသူတယောက်ဆိုတာကသူ့မှာစံသားလည်းအများကြီးရှိတယ်ဒါပေမဲ့သူရဲ့အပြင်းပြဆုံးစံသားပဲသူပါဇက်ထုတ်ဖော်ပြောတာနော်တေချာစဉ်းစားရ Trump လက်ထက်မှာအလုပ်တွေပိုများလာတယ်ဆိုတာဘယ်လိုမျိုးအလုပ်တွေလဲသူမဟုတ်တာပြောရတော့အမှန်တရားကိုမှန်ဆိုတာစစ်ဆေးတဲ့လူတွေအလုပ်တွေအများကြီးပေါ်လာတယ်။ဘာကြောင့်လဲသူမဟုတ်တာပြောတာအရင်များဟုတ်တာလေးပြောတဲ့တမန်သားတွေလက်ထက်မှာဆိုရင်ဒီလိုမျိုးမဟုတ်တာကိုမဟုတ်ပါဘူးအမှန်တရားစစ်ဆေးတဲ့လူတွေအလုပ်ရှိပါမလားမရှိဘူးဟုတ်တယ်မလားမဟုတ်တာအများကြီးပြောတဲ့တမန်သားလက်ထက်မှာအဲ့အလုပ်တွေအများကြီးပေါ်လာတာမဟုတ်တာကိုမှန်စစ်တဲ့လူတွေပေါ်လာတာအဲ့တော့ဆက်ပြီးတော့ကြည့်မယ် Past statements by Trump and his campaign spokesman. We checked multiple interviews that Trump gave to Fox News Channel and found he actually said this multiple times, including twice last week. Here's what Trump said on October 13th in response to a question about whether he expects chaos on Election Day. I think the bigger problem are the people from within. We have some very bad people. We have some sick people, radical left lunatics. And I think they're and it should be very easily handled by, if necessary, by National Guard, or if really necessary, by the military, because they can't let that happen. Trump then reiterated his comments during a taped town hall with Fox News' Harris Faulkner on October 16th. They're very, very different. And it is the enemy from within, and they're very dangerous. So, yes, Trump has talked about using the military against Americans he called the enemy from within. His running mate, J.D. Vance, downplayed the remarks. Would a Trump administration use the military to go after people who oppose Donald Trump? Oh, of course not. Of course not. While campaign spokesperson Stephen Chung, in a statement to verify, said President Trump is 100% correct. Those who seek to undermine democracy by sowing chaos in our elections are a direct threat. With your verify, I'm Brent. 对啦，你查ကြည့်သူ့ကိုစန့်ကျင်တဲ့လူမှန်တဲ့မြောက်သူတုံးပြီးတော့ချိန်မုန်းကျင်တာနော်အခြေခံဖွဲ့စည်းအုပ်ချုပ်ပုံမှာအဲ့လိုချိန်မုန်းရတယ်ဆိုတော့မပါဘူးသူကိုယ်ကဖွဲ့စည်းအုပ်ချုပ်ပုံပြန်ပြောင်းပြီးတော့လုပ်ချင်တဲ့သဘောမှရှိတယ်ပလိတ်တက်ရောဘယ်လိုသဘောရပါလဲကိုမအမှာရေးတာပါနော်အရန်ကြောက်ပေါ့သူပါဆက်ပြောနေတာဆက်ကြည့်မယ် Trump ပြောအောင်ကြည့်ရနော်ဒါ fake news လို့မရအောင်နော်အမတ်ပြောရမလို့ Trump က fake news ပဲဘာကြောင့်လဲ तू အောင်မြင်တာထက်ပိုအောင်မြင်ဆိုပြီးတော့လူတွေထင်အောင် impression ဖြစ်အောင် तू ကလုပ်ထားတာ fake news the only fake news we have is Trump နော် तू ကထင်တော့အောင်မြင်တာမဟုတ်ဘူးနော်မြန်မာအများစုက Trump ကိုအားပေးရဆိုတော့အရင်အောင်မြင်တဲ့ business တမထင် bankruptcy အများဖြစ်တယ်နိုင်ငံအကျွေးအများကြီးတက်အောင်လုပ်တယ်အမေရိကကမ္ဘာပေါ်မှာအတေအများဆုံး COVID မှာနိုင်ငံဖြစ်သွားတယ်နော်တခြားစဉ်းစားကြည့်ပြီးပါရဲ့နေတိုးနဲ့မတည့်တော့ဘူးအဲ့တော့ तू ကPresident Putin ရုရှားတမန်သားတယ်ဟော Trump ကတမန်သားဆက်ဖြစ်မှာပဲငါယူကရိန်းကိုတိုက်မယ်ဆိုရင် तू ဘာမှမလုပ်တော့ဘူးဆိုပြီးတော့ तू ကတိုက်တာနော်တခြားစဉ်းစားတော့ तू ကြိုးတင် plan တွေလုပ်တာကြားလာပြီ Trump တက်လာပြီငါ तू ကငါလက်ခုပ်ထဲကနော် Trump မှာပဲ तू ငါနည်းနည်းချီးမွမ်းလိုက်ရပြီနော် Putin ကစဉ်းစားချီးမွမ်းလိုက်မယ်နည်းနည်းပတ်စားပေးလိုက်မယ်ဆိုရင်ငါယူကရိန်းကိုတိုက်မယ်ဆိုရင် तू ဘာမှပြုံးမှာမဟုတ်အဲ့ဒါယူကရိန်းစစ်ပွဲဖြစ်တာပြီးတော့ Trump လုပ်ထားတဲ့ Abraham Accord ကြောင့်နော်ဆိုတော့ Arab နဲ့ Israel မတည့်တော့မကြိုက်ဘူးနော်တချို့ Arab တွေအဲ့ Trump လုပ်ထားတဲ့ငြိမ်းချမ်းရေးနော်တချို့ Arab နိုင်ငံနဲ့ Israel နဲ့ငြိမ်းချမ်းရေးလုပ်ထားတော့မကြိုက်တဲ့ကြောင့်အဲ့ Arab နိုင်ငံဆိုတော့ Hamas ဆိုဘာလို့ကနော် Israel ကိုစစ်တိုက်တာအဲ့တော့စစ်တိုက်တွေဖြစ်တယ်ဆိုတာက Trump လက်ထက်ကကြောင့်ဖြစ်တာပဲစီက Joe Biden ကြောင့်မဟုတ်ဘူး Joe Biden ကကံမကောင်းစာနဲ့ Trump ရဲ့အရှုပ်တော်ပုံကိုကယ်တင်ရတယ်နော်
ကိုဗစ်မှာလုံးဝလူအများကြီးတည်တော့မတည်အောင်လုပ်ရတယ်ပြီးတော့စီးပွားရေးပြန်ကောင်းအများကြီးလုပ်ရတယ် chips အဲ့လည်းလုပ်လာတယ် infrastructure စုပ်ပြတ်တက်နေအမေရိကန်ရဲ့ land တွေတရားတွေနော် internet တွေကိုပြင်ဆင်မှုတော့သူလုပ်တယ်အကုန်လုပ်တယ်သူကတိတ်လေးလုပ်ပါ Trump ကစကားပြောပြီးဘာမှမလုပ်နော် OJ ပဲဘာမှလုပ်ရမှာပဲစစ်ဂျိုးပါတာတိတ်လေးတမန်တရားမှမလုပ်ခဲ့တဲ့ Trump လက်ထက်မှာစဉ်းစားမစဉ်းစားနိုင်တဲ့နော်ဟာတွေကိုသူကတိတ်လုပ်ပါဒီဥပဒေ၃ခုအများကြီးပဲ infrastructure chips act inflation reduction act တွေအများကြီးလုပ်ခဲ့ဘယ်လောက်အရေးချင်းရှိတယ်တခြားစဉ်းစားကြည့်နော်အဲ့လိုလုပ်ခဲ့တာအဲ့တော့သူ့လက်ထက်မှာတိုက်ဆိုင်သွားပါလဲဆိုစစ်တွေဖြစ်တယ်ဘာကြောင့်လဲ Trump လက်ထက်ကအတုံးမကျတဲ့အတွက်ကြောင့်သူ့လက်ထက်မှာစစ်တွေဖြစ်တာနော် George Bush လက်ထက်က financial crisis ဖြစ်တဲ့အတွက်ကြောင့် Obama တက်လာပြီးကဲတင်ရတယ် Obama စီးပွားရေးအရင်ကောင်းသွားတဲ့အတွက်ကြောင့် Trump လက်ထက်မှာကောင်းတဲ့စီးပွားရေးရပါတယ်အဲ့တော့ Trump ကကန်ကောင်းဆိုတဲ့သူတက်လာရင်စီးပွားရေးကောင်းမှာမယ်ဆိုလူတွေထင်တယ်နော် Trump is fake news မှတ်ထားလိုက်နော်ထင်တာနဲ့မဟုတ်တာအထင်ခံရကောင်းတဲ့နေရာမှာအထင်ခံရ fake news လူတွေကိုလိမ်ပြီးတော့နော်သူက celebrity apprentice မလားသူအောင်မြင်ရတဲ့အများကြီးပူအောင်မြင်ပါလေဆိုတော့ show ပွဲဆိုတာလားဒီလိုပဲ show ရဲ့မင်းသားနော်မင်းသားကိုအောင်မြင်တကယ်အောင်မြင်ရတဲ့ပို့ပြီးအများကြီးအစာပေါင်းများစွာအောင်မြင်ထင်အောင်လုပ်ပါ show ကလူကြည့်များမှာပေါ့အဲ့ကြောင့်အဲ့ show ပွဲလုပ်ရတဲ့ကြောင့် तू ကဒီလိုမျိုးလူတွေအထင်မှားပြီးတော့သူ့အထင်ကြီးပြီးတော့ရွေးကောက်တဲ့အတွက်ကြောင့်အမေရိကန်ဒုက္ခရောက်တယ် show ပွဲလူကိုထိုးကြတာပြောရတော့ show ပွဲကလူကိုယ်တိုင်နော် तू အ show ပွဲကိုထုတ်တဲ့လူကပြောတာနော် तू အရန်မှားသွားပြီ Trump လိုလူမျိုးကိုတကယ်အောင်မြင်ရတဲ့ပူအောင်မြင်အောင်ထင်အောင်လုပ်ပေးခဲ့မိတာ तू အရန်မှားသွားပြီ तू တခြားပြောလာတယ်နော်အဲ့ဒါအရန်အရေးကြီးရဲ့အရန်အရေးကြီးတော့လူတွေတယောက်နှစ်ယောက်ပြောမှာမဟုတ်တော့အားလုံးမျက်နှာပြအတန်ပြပြီးတော့တေချာပြောလာတာသူ့ရဲ့တော်တော်ဆိုးလို့ရဲ့အတွက်ကြောင့်ပြောတာဆက်ပြီးနားဟာနော်မပြီးတဲ့ဆိုးလာရအများကြီးရှိသေးတယ်ကောင်းလာပြောလဲဆိုရင်ဆရာ10မိနစ်နဲ့ပြောရတယ်Trump နဲ့အမှန်ဆိုးတဲ့ဟာပြောမယ်ဆိုရင်ပြောရမယ်ဆိုရင်တစ်နှစ်နှစ်နှစ်အောင်မပြောပြီးမှာမဟုတ်သူ့ရဲ့တမန်လက်ထက်မှာလိန်ပြောတဲ့စကားအခွန်ပေါင်း3000ကျော်တယ်3000ကျော်တယ်နော်ဆက်ပြီးတော့နားတော့Trump is standing by his words, describing his perceived opponents as the enemy within, the same phrase he used Sunday when he also threatened force against them. We have some sick people, radical left lunatics, and I think they're and it should be very easily handled by, if necessary, by National Guard, or if really necessary, by the military. By any standard, this is a remarkable threat, but it's in line with Trump's embrace of authoritarian attitudes. This week alone, he tried to rewrite the history of January 6th, refusing to acknowledge violence nearly stopped the transfer of power. You had a peaceful, very peaceful. I left the morning that I was supposed to leave. And his rallies continue to feature dehumanizing language. When I win on November 5th, the migrant invasion ends and the restoration of our country begins. Yeah, အရန်အရေးကြီးရယ်စကားပြောရအရန်အရေးကြီးရယ်เนาะနောက်တစ်ပို့အရေးကြီးရစစ်တပ်ကမဟုတ်ပန်တဂွန်ဆိုရှိတယ်ပန်တဂွန်ဆိုတာက William Cohen Secretary of Defense เนาะကာကွယ်ရေးဝန်ကြီးအတွင်းရေးမှူးပေါ့เนาะဒီ William Cohen ဆိုတာပြောတာเนาะသူကအရင်ကဆိုရင် Republican เนาะ Republican ဟုတ်တယ် House of Representatives က Republican Senate မှာသူအမှုထမ်းဆောင်မှုတယ်เนาะPresident Bill Clinton လက်အောက်မှာလည်း Secretary of Defense လုပ်ဘူးတယ်သူကအမေရိကန်ရှေ့နေဟုတ်တယ်စာရေးဆရာဟုတ်တယ်နိုင်ငံရေးသမားเนาะ main ကနေပြီးတော့လာတာ Republican မှာ Republican ကိုယ်တိုင်က Secretary of Defense Pentagon က US မှာဆိုအကြီးမားဆုံးเนาะ Defense Security လုံခြုံရေးတာဝန်ယူရတဲ့သူ့ရဲ့အကြီးမားဆုံးလူကပြောတာသူဘာပြောလဲဆိုတော့ဆက်ပြီးကြည့်မယ်เนาะWilliam Cohen, who also served as a Republican in Congress. He has a Wall Street Journal piece, Kamala Harris for America's National Security, and Reverend Al Sharpton, host of MSNBC's Politics Nation, who recently interviewed Harris and who has had dealings with Harris and Trump over the years. Secretary Cohen, your view of what General Kelly says here about Donald Trump?
Well, first, Ari, thank you for the introduction. I would only add that I never faced death on the battlefield as John Kelly has. Respect. And so many, Stanley McChrystal and McRaven and McCain and others. Not in combat, although I'll just mention secretaries of defense are protectees and they're publicly targeted. I was the subject of assassination attempts on several occasions, so in that sense. But let me get to the issue directly. Donald Trump is the white elephant in the room. And while you say this is not news from John Kelly, we have known by word and deed what former president has said and done. John McCain was my friend. I was the best man at his wedding. I traveled the world with him. I was the honorary pallbearer at his funeral. And yet, from the very get-go, before the question of whether John McCain was going to support the health plan, the revocation of the Obama plan, Donald Trump was saying that John McCain was no hero. So he has evidence disregard for the military all of the time that he was in office and while he was running for office. So there should be no question about the truth. 对呀，တော့တရားမှလေးစားမဟုတ်နော်စစ်တပ်လူတွေလေးစားမဟုတ်ဆိုတော့စစ်သူရဲကောင်းတွေကိုလေးစားမဟုတ်အမေရိကန်နိုင်ငံအတွက်စစ်တပ်ပေးတဲ့နော်ဂျွန်မခဲသူကလေးစားမဟုတ်တရားမှလေးစားမဟုတ် तू ကသူ့အတူအတော်ဆုံးပဲနော်သူ့ကိုထောက်ခံလူပဲ तू ကလိုချင်တာနော်တရားမှဘသူ့ကိုမှလေးစားတဲ့လူမဟုတ်နော်အဲ့အရန်ကြောက်ဖို့ကောင်းတခြားစဉ်းစားနော်အာနာယူတွေရဲ့နံပါတ်1အချက်နော်အရန်အရေးကြီးဆက်ပြီးတော့ကြည့်မယ် Truth with respect to John Kelly. John Kelly is not only a 4-star Marine, he's a Gold Star father. He has flesh and blood that he has lost, like so many thousands of mothers and fathers and sisters and brothers who have seen their flesh and blood die on behalf of the United States of America, not to any given president, but to the Constitution. And you and I grew up, I believe at least, in the good old days, pledging allegiance to the flag of the United States and to the republic for which it stands, never to a president. So we know. To the president. No, so sit that up at people, but do a few nanga that way 10 sound near do it. American nanga that way 10 sound do it. No, chief policy auto by pledge allegiance to the flag. American land over. This is American nanga over this Ashiyama. American nanga down where Alame. President the Yao tell this Ashiyama Maho. No, at the Jacinda, maybe Manuel. Trump ကသူ့ကိုတစ္ဆာရှိရပဲကြိုက်တာနော်နိုင်ငံတစ္ဆာရှိရပဲကြိုက်တာမဟုတ်ဘူးအဲ့ဒါကြောင့်ဒီလိုလူမျိုးတမနာလုံးဝမဖြစ်တယ်နော်အဲ့လိုမျိုးလူမဲပေးရဆိုရင်သူ့တစ္ဆာရှိရတဲ့တူတူပဲနိုင်ငံတစ္ဆာရှိရတဲ့မတူတော့ဘူးနော် Trump တယောက်တော့မဟုတ်ဒီလိုမျိုးအချစ်မကောင်းတဲ့စိတ်သက်မကောင်းတဲ့ဇာယတာမကောင်းတဲ့လူဘယ်သူပဲဖြစ်လာပါမစေတမနာရွေးကောက်ပါစေဆရာကပြောပါမယ်နော် Trump က Democrat ဆိုရယ်ဆရာ Trump ပြောမှာပဲเนาะဒီလိုစိတ်သက်ရှိရတူအာနာယူเนาะဘလို့ပါတီပဲဖြစ်တော့စေပြောမှာပဲဘာကြောင့်ဆိုဆရာတစ္ဆာပါအမေရိကန်နိုင်ငံပဲเนาะအမေရိကန်နိုင်ငံတစ္ဆာရှိဖို့ပဲအရင်အရေးကြီးအမေရိကန်အလံအမေရိကန်နိုင်ငံလူဘယ်ပုဂ္ဂိုလ်ဘသူ့အမှဘယ်ဘာသာမှเนาะ Trump က Christian ဖြစ်လို့မဲပေးစရာမလိုဘူးသူက Christian တန်ဖိုးမရှိဘူးเนาะ Christian ကအမောက်အမှန်လို့ပြောတင်တာမတင်ခဲ့ဘူးနော်တခြားစဉ်းစားသူ့အလိုနာမည်ခံအမေရိကန်ခရစ်ယာန်ဆိုတော့မဲရအောင်ပြောတာသူ့ရဲ့လှုပ်ဆောင်ချက်တွေအတွေးခေါ်တွေအကျင့်စာရိတ္တတွေအားလုံးကဘယ်ဘာသာနဲ့မှမတူဘူးစေတန်နဲ့ဖြစ်မယ်စေတန်ဖြစ်နေမယ်နော်အရင်အကြီးတော့ဖျားသခင်ကတတိပေးခဲ့တယ်နော်စေတန်ကနေပြီးတော့ဖျားရောင်ဟန်ဆောင်ပြီးတော့လူတွေအများကြီးလွှတ်လိုက်မယ်အဲ့လိုမျိုးဖျားသခင်ကလွှတ်လိုက်တဲ့လူနဲ့စေတန်ကလွှတ်လိုက်တဲ့လူနဲ့ဘယ်လိုကွာခြားလဲဆိုတော့အပြုတ်မှုမှာကွာခြားပါတယ်အပြောဆိုမှာကွာခြားပါတယ်အဲ့ဒါကြောင့်လူတယောက်အကျင့်စာရတဲ့စိတ်သက်ကိုပဲကြည့်ပြီးတော့ तू ကဗုဒ္ဓဘာသာစစ်တာခရစ်ယာန်စစ်တာနော်ကောင်းတဲ့မွတ်စလင်တာဆိုတာခွဲခြားတာမှာနော်
သူကသူပါဇက်ကပြောလို့နဲ့သူ့ support လုပ်စရာမလိုဘူးသူ့ရဲ့လှုပ်ဆောင်မှုကိုကြည့်ပြီးတော့အားပေးရမှာအဲဒါကြောင့်ဆရာတစ္ဆာရှိရပါလေဆိုအမေရိကန်နိုင်ငံကိုပဲအမေရိကန်နိုင်ငံကောင်းတဲ့လူကိုပဲဆရာတစ္ဆာရှိနော်စိတ်ထားကောင်းတဲ့လူပဲဆရာအားပေးတယ်အကျင့်စာနာကောင်းတဲ့လူပဲအားပေးတယ်နော်အရေးကြီးရနော်ပရိသတ်ရောအဲ့လိုမျိုးဒီတခြားဆုံးဖြတ်တတ်ရမယ်နော်ပါတီဆွဲဘာသာဆွဲအဲ့လိုလုပ်မရဘူးနော် what the former president has said, and John Kelly has simply said it clearly and boldly and on the record. Others have said it as well, not as directly as he had, not as of record, but they're out there. Chairman Milley understood what it meant to be used by the president, then president. Secretary of Defense Asper, same thing. Jim Mattis, one of the most decorated Marines in our history, has said, I can't serve you any longer, Mr. President. I don't share your views. I have no. Trump သူ့လက်အောက်မှာအလုံးလုံးတွေအားလို့သူအတုံးချဖို့ပဲလုပ်တာနော်သူကိုကျိုးအတွက်ပဲလုပ်တာသူကစတော့ပြောနေတာနော် Trump ကအဲ့လိုမျိုးအတုံးချတဲ့လူအဲ့တော့သူနဲ့အနီးကပ်နေတဲ့ယာဒူကြီးရဲ့လူတွေကမှ Trump ကအတုံးချဖို့တော့ဝင်မလဲဘူးဆိုရင်ပရိသတ်လိုမျိုးသူအောင်တိအောင်မသိဘူးမြန်မာဆိုတာတိအောင်မသိဘူးဆိုတာအတုံးချဖို့ဝင်လိမ့်မယ်ထင်တာမထင်နဲ့သူ့အကျိုးအတွက်အတုံးချဖို့ဆိုတာလုံးဝဝင်လိမ့်မှာမဟုတ်သူ့အနာရှိတဲ့လူတွေတော့မှယာဒူကြီးရဲ့လူတွေတော့မှသူ့ကိုကျိုးအတွက်အတုံးချဖို့ဆိုတာဝင်မလဲအကျင့်မကောင်းတဲ့ Trump ပါဆက်ပြီးနားထောင်မယ်A Marine of that stature say, walk away from serving the President of the United States, the Commander-in-Chief. Why did he do it? Because he knew that Donald Trump did not have the safety, security, and the interests of those people who were putting their lives on the line. He wanted to pull out our troops out of Syria, not over 3 weeks, 3 months, or 6 months. He wanted it overnight. And that forced Secretary of Defense Mattis to say, Mr. President, we have allies over there as well as our own troops. If you do this, you are going to compromise their lives. And not ဘယ်လောက်ထိဆိုလဲဆိုတော့စီးရီးယားမှာစစ်တပ်ကိုသူကထုတ်ဖို့အတွက်ဆိုရင်3ပတ်3လအချိန်မပေးဘူးချက်ချင်းထုတ်တာသူကအဲ့လိုထုတ်စေခြင်းနဲ့ဘာကြောင့်လဲချက်ချင်းထုတ်ရဆို तू ကချက်ချင်းလုပ်နိုင်တယ်ဆိုပြီးတော့ကြွားလို့ရမှာလေနော်ဒါပေမဲ့ तू မစင်းစားတာပါလေဆိုတော့အတိအကျမရှိရတာ तू ချက်ချင်းထုတ်နိုင်မှာဆိုရင်မဟာမိတ်ရှိရနော်တခြားနိုင်ငံ UK တို့ပြင်သစ်တို့နော်စီးရီးယားမှာရှိရအဲ့ဒီလူတွေဒုက္ခရောက်မှာပေါ့ဟုတ်တယ်မလားကိုယ့်ရဲ့မဟာမိတ်တရံချင်းတွေကို तू ကစစ်ပွဲမှာပစ်ထားရဲပြီးတော့သူ့ကိုကြိုးအတွက်ပဲထုတ်ဖော်ရဲတဲ့စိတ်သက်ရှိတာTrump အဲ့ဒါကြောင့်စစ်တပ်ထဲမှာသူ့ကိုမကြိုက်ဘာကြောင့်လဲဆိုတော့နော်မှတ်ထားတဲ့နိုင်ငံအတွက်ပဲအဓိကစဉ်းစားရမယ်တမန်တော်လိုပဲတစ္ဆာမရှိရအောင်နော်တစ္ဆာရှိစရာမလိုတမန်တော်နိုင်ငံပဲတစ္ဆာရှိရမှာနော်အဲ့ဒါကြောင့် Trump နဲ့ဝေးဝေးရှောင်ဆိုပြီးတော့စစ်တပ်ကလူတွေခေါင်းဆောင်အများကြီးကနော်လုံးဝသဘောတူထားတာစပြီးကြည့်that then President Trump said, do it, get rid of it now. So we have known, we are at an inflection point in this country. And what is shocking to me is not so much what John Kelly has said, but that so many of the American people now think this is a close election and they're prepared to vote for to be dictator in charge. That's what's shocking. Appreciate your breakdown of that, Secretary Cohen. Rev, this is how they're spinning this on Fox. Take a look. Coming from the business world, the first one we've ever had, it's not even a public company. And then he obviously has frustration. And I could absolutely see him go, now, you know what? It would be great to have German generals that actually do what we asked them to do, knowing that's a third, maybe not fully being cognizant of the third rail of German generals were Nazis and whatever. I mean, everyone in the world knows. Trump ကနော်စောစော Fox News မှာဗာလဲပြောလဲဆိုတော့ Trump ကိုအားပေးတဲ့လူတွေကသူဒီလိုပြောရဆိုတာ तू ကစီးပွားရေးအကြီးလုပ်ရတဲ့ကြောင့်လူတွေကသူ့စကားနားမထောင်ဘူးနော်စကားနားမထောင်တဲ့ကြောင့်အဲကြောင့်ဂျာမနီလိုမျိုးစစ်တပ်နော်တစ္ဆာရှိဟစ်တလာကိုလုံးဝစကားပြန်ပြီးတော့
ဟုတ်တာပြောတယ်လိုက်လို့မဲ့ January လိုချင်တယ်စစ်ပူလိုချင်တယ်ပြောတယ်အဲ့လိုမျိုးလှည့်ပြောတာ तू ကဘယ်လိုပဲ तू ပါပဲမကောင်းပြောတိတိတတာပဲဖြစ်အဲ့ကြောင့်တခြားစဉ်းစားလူတွေကပြောတာ false news ပဲတွန်းနားထောင်မနေတဲ့နောက်တော့တခြားပြန်စဉ်းစားတယ်ဒါ okay အဲ့လိုပြောရဆိုတာလား तू နော်လူကြားကောင်းပြောတာဒါပေမဲ့တခြားအများယူရပဲဟုတ်တယ်မဂျာမန် general ရွေးစရာလူကမလိုဘူး तू စိတ်သက်လူကအဲ့လိုမျိုးလုံးဝအာနာယူစိတ်သက်ရှိတဲ့ကြောင့်ဂျာမန်ကိုအရင်ဆုံးစဉ်းစားနေဂျာမနီကိုစဉ်းစားနေတခြားယူကစကားနားထောင်ဖြစ်ချင်ဆိုရင်ကို့အရန်ချစ်တဲ့နော်အမျိုးသမီးလိုမျိုးနော်ကို့ထောင်ကြလဲလုံးဝတစ္ဆာရှိပြီးတော့စောင့်နေမဲ့အမျိုးသမီးမျိုးလိုချင်တယ် तू ပြောရပဲဟုတ်တယ်မလားကောင်းတဲ့ချက်တွေမှန်တယ်လေဟုတ်တယ်မလားအဲ့လိုပြောရပဲဟုတ်တယ်မလားတာသမီဒုက္ခရောက်လာရင်အမေကအသက်ကိုဝင်မလေးပဲနဲ့အသက်ပေးပြီးကယ်မဲ့မိခင်လိုမျိုးဖြစ်ရှိကောင်းပါပဲအဲ့လိုပြောရပဲဟုတ်တယ်မလားအဲ့လိုမရွေးဘူးလေရွေးစရာစကားအများရှိဘာကြောင့်ဂျာမနီဒီလိုမျိုးလူပေါင်းတန်းချီတက်ခဲ့တဲ့ဟစ်တလာစစ်ဗိုလ်ချုပ်မှာ तू လေးစားပြီးချစ်ခင်ပြီးတော့ရွေးလာတယ်မှန်တာတခုရွေးရဆိုတော့ तू ခင်တဲ့အတွက်ကြောင့်ရွေးရမေယာဟင်းကောင်ခင်ယာဆွေမျိုးသူ့ဆွေမျိုးလို့တတ်မှတ်တဲ့အတွက်ကြောင့်ဟစ်တလာကိုသူ့ဆွေမျိုးလိုမျိုးခင်တဲ့အတွက်ကြောင့်ဟစ်တလာလိုမျိုးစစ်ဗိုလ်ချုပ်ရှိကောင်းပါမယ်ဆိုပြီးတော့ပြောတာနော်ဆက်ပြီးနားဟောင်း Everyone in the world knows that German generals were Nazis. And when you say that you want generals that were like Hitler's generals, first of all, why would any sitting president want anything associated with saying like Hitler had? Hitler's generals executed people because they were Jewish. I mean, let's talk about what they did do. You want generals like that? And we want to put you in the White House. And again, we're talking about John Kelly. We're not talking about somebody that may have been second row. This is the chief of staff. This is the guy that executes the will of the president. And he's telling him, I want people like Hitler had that will do what I say, even if it's killing masses of people based on their race or their religion. That should frighten everyone. Yes, this is not new news, but it's certainly chilling news to say the only guy that was in the room with the president at the time Trump was president more than anyone else. And that အရင်ကောင်းပါသူပြောတာနော်ဂျာမန်ဆိုတာပါတယ်ဂျူးလူမျိုးဖြစ်တာနဲ့တက်တာနော်လူကောင်းကလူဆိုတာယူမဆိုင်ဘူးဂျူးဆိုတာတက်နော်အဲ့လာကိုဒီလိုမျိုး president ဖြစ်နေတဲ့အချိန်မှာဘာကြောင့်ပြောရတယ် American president ဖြစ်နေတဲ့အချိန်တော့သူ president မဖြစ်တဲ့အချိန်ပြောမှာမဟုတ် John Kelly ဆိုတာစောစောပထမဆုံးဗီဒီယိုမှာ interview ဗဇက်နဲ့တက်တိရှိအမှန်ကိုပြောပြရလူဆိုတာ Trump နဲ့အမြဲနှစ်ယောက်တည်းအလုပ်လုပ်ရတယ် White House မှာ Trump စေလိုတာစေတွားလိုတာတွားလိုက်ပြီးတော့လှုပ်ဆောင်ပေးရတဲ့နော် Chief of Staff သူကအကြောင်းအတိဆုံးပဲ။ဘာကြောင့်တချို့ဟာတွေဆိုရင်အပြင်မထွက်လာဘူး။ Chief of Staff ပြောမယ်။ President ဒီဟာတော့မပြောတင်ဘူး။နော်ဒီဟာမလုပ်တင်ဘူး။ဒီလိုပြောလိုက်မှဆိုရင်ဒုက္ခရောက်နေမယ်။နော်အဲ့လိုအမြဲတမ်းပြောတာ။အဲ့လိုအမြဲပြောပေးတဲ့လူကဒီလိုမျိုး Trump က Hitler ရက်ဆက်တဲ့ဂျူးလူမျိုးတွေတတ်တဲ့ဟာကိုလူကိုလေးစားတယ်ဆိုတာပြောရဲဆိုတာလား။ဒါအမှန်တရားပဲအတွင်းလူတော့ရိုးတာမန်လူပြောမှာမဟုတ်ဘူးအတွင်းစကားတွေအပြင်မပေါက်လိုက်အများကြီးရှိတယ်အများရှိတယ်နော် president ဆိုတော့ပြောတဲ့စကားတွေအားလုံးသတိထားတယ်နော်အဲ့ဒါကြောင့် John Kerry ကမရှိဘူးဆို John Kelly ကမရှိဘူးဆိုရင်ပိုဆိုးမှာအဲ့ John Kelly ကလည်းတမန်တော်ပြောရတယ်အကုန်လုံးလိုက်လုပ်ပေးရတယ်တာဝန်ရှိရလူနော် तू ကတမန်ကျက်တဲ့အတွက်ကြောင့်မဟုတ်တာဆိုရင် तू လိုက်မလုပ်ပေးဘူးစဉ်းစားအခု Trump တက်လာမယ်ဆိုရင်သူ့လိုလူမျိုးမရှိတော့ဆိုရင်တမန်စေလိုစေတွားလို့တော့မဟုတ်တာနော်မြန်မာလူမျိုးတွေတက်ပလိုက်မြန်မာလူမျိုးတွေကိုဒုက္ခပေးလိုက်နော်လုံးဝအခွင့်အရေးမပေးနဲ့အဲ့လိုမျိုးဆိုဘယ်လိုဖြစ်တော့မလဲတခြားစဉ်းစားတော့ဟစ်တလာဆိုတာသူ့လူမျိုးဂျူးလူမျိုးတက်လာနော်လူမျိုးခွဲခြားတယ်အဲ့ကြောင့်တက်တယ်နော်ကောင်းတာမကောင်းမစဉ်းစားဘူးလူကောင်းပေမဲ့ရှင်းတာပဲအကုန်ရှင်းတာပဲဂျူးလူမျိုးစဉ်းစားကြည့်ပေါ့
နော်ဒီလိုမျိုး Trump ကတမန်ဖြစ်တာမြန်မာလူမျိုးဆိုတာကောင်းတာမကောင်းမစင်စားအကုန်တတ်မယ်ဆိုလို့လုံးအကုန်နော်ဒုက္ခပြီးလို့ဆိုလို့လုံးဒီချာစဉ်းစားတော့သူ့အားပေးတဲ့လူသူတိမှာမဟုတ်ဘာကြောင့်မြန်မာကโอเคအဖြူနဲ့ရန်ဖြစ်တယ်မြန်မာမှန်တယ်ဟုတ်တယ်ဒါပေမဲ့ဒီကောင်တွေကကတ်စားတာမြန်မာပြည်မှာအမေရိကရောက်လာဘာမှအကျိုးမပြုဘူးနော်အဲ့ကြောင့်သူတို့ရှင်းပြလိုက်ဘယ်လိုလုပ်မလဲဒီချာစဉ်းစားတော့ဒီလိုသူအာဏာရှိတဲ့အချိန်မှာအဲ့လိုပြောရဲဆိုတာတောင်းတတိရမဟုတ်သူလုံးဝပြင်းပြစိတ်သက်ရှိရတဲ့ကြောင့်အဲ့လိုလုံးမဲ့စိတ်သက်ရှိရကြောင့်သူကပြောတာဆက်ပြီးကြည့် His orders is saying yes. He said I wanted people that would get in line and do egregious, murderous things as generals, like Hitler had them. And you've dealt with Donald Trump for years in New York, and you just sat down with Kamala Harris in a newsworthy interview. Could this contrast be any starker? And what do you think of this being part of the closing? The closing dividing line with 2 weeks left. Contrast couldn't be any clearer. I think when you see one person that is talking about continuing health care and benefits for people that need it, insulin caps, and another person talking about, Arnold Palmer's privates and now his chief of staff. His chief of staff. Imagine if this was Kamala Harris's chief of staff saying, "I would like some generals like Hitler." They'd be asking for her to pull out the race rather than trying to rationalize it, like you just played the clip. Yeah, Secretary Cohen, I have about 45 seconds left. ဆောဘာပြောလဲ तू က Reverend ဆိုတာဒါ Christian Father ကြီးပေါ့နော် Father ကြီးပြောရအဲ့ဒါ तू က Trump နဲ့လည်းရင်းနှီးတယ် Kamala Harris ရဲ့စကားပြောမှုတယ်သူကမေးတယ်အဲ့နှစ်ယောက်အများကြီးကွာလာပေါ့ဟုတ်လားဘာကြီးကွာလဲမေးတယ် Kamala Harris ကကျမရေးပတ်သက်တဲ့ဟာတွေပြောတယ်ကျမရေးပိုကောင်းလုပ်ပေးမယ် policy လုပ်မယ်ပြောတယ်နော် Donald Trump ကြောင့်အကုန်လုံးဖျက်ဆီးမယ်လို့ပြောတယ်နော်ပြီးတော့ဒီမျိုး Hitler ကိုသဘောကျတယ်နော်အဲ့ဒါကြောင့်အများကြီးကွာလာပေါ့နော်တခြားစဉ်းစားတော့ Christian ခေါင်းဆောင်တွေကမှထွက်လာပြီးပြောနေပြီနော်အရန်ကြောက်မှုကောင်းတယ်အဓိကပုံကိုယ်ဆိုမှမရှိပဲねသူ့ရဲ့အကျင့်စာရိတ္တဘာလုပ်လဲဆိုတာတေချာကြည့်ဖို့အရန်အရေးကြီးပါတယ်ပရိသတ်ကိုမှတ်ထားလိုက်စောစောဟစ်တလာဟိုအဲ့လိုပြောတောင်းပေါ့သေးမဟုတ်ဘူးဘာကြောင့်လဲဆိုတော့ဒီမှာကြည့်နော်ဂျူးလူမျိုးတွေအနောက်ထွက်ပြေးရတဲ့ကြောင့်ဟစ်တလာထွက်ပြေးရတဲ့ကြောင့်ဘာဖြစ်သွားလဲပါလက်စတိုင်းကိုရောက်သွားတယ်ပါလက်စတိုင်းရောက်သွားတော့အဲ့ရောနေမြေခွဲပေးရတာပေါ့ဟုတ်တယ်မလားအဲ့ရောပါလက်စတိုင်းက British ပိုင်တာ UK ပိုင်တာနော် UK ပါခွဲပေးရတော့ဒီလိုမျိုးအယောင်တွေကဂျူးလူမျိုးနေရာဖြစ်သွားတယ်ဒါတွေအာရပ်နိုင်ငံဖြစ်သွားတယ်နော်အခုလက်ရှိဖြစ်နေတဲ့ပြဿနာအားလုံးကစောစောဂျာမန်တွေကဂျူးလူမျိုးတွေတိုက်ထုတ်ရတဲ့ကြောင့်စစ်ပြေးဘဝရောက်လာတာနော်ရောက်လာတဲ့ကြောင့်အဲ့လိုဖြစ်နေတာအဲ့ဒါကြောင့်ပလိတ်တက်ယူကမူစနေဆိုရယ်Trumpကိုအာမပေးသေးဘူးဘာကြောင့်လဲဆိုတော့ဒီလိုပြဿနာရဲ့ဟစ်တလာကိုအားပေးရလူဟစ်တလာဖြစ်ခဲ့တာနော်ဟစ်တလာလုံးရဲကြောင့်ဒီလိုပြဿနာဖြစ်ခဲ့တာနော်ဖြစ်ခဲ့တဲ့ကြောင့်ဒီလိုပြဿနာမဆုံးနိုင်တော့ဘူးအဲ့ဒါကိုသူကသဘောကျတော့တယ် Trump ကဒီကြစဉ်းစားနော်အဲ့ဒါကြောင့်မူစနေဆိုရင် Trump ကိုလုံးဝအားမပေးသေးဘူးနော်အမှန်တရားကိုမြန်လို့ရဆိုရင်လုံးဝအားမပေးသေးဘူး Kamala Harris ဆိုပဲမဲပေးတယ်ပြီးတော့ရင်နောက်တစ်ခုစဉ်းစားအောင် Christian နော် beware of false prophets who come disguised as harmless sheep but are really vicious wolves. You can identify them by their fruit. That is by the way they act. Matthew 7:15 20ကပြောတာအရန်တတိထားပါနော်ဖယားသခင်ကဆေလို့တဲ့တမန်တော်တွေပါဆိုပြီးတော့စေတန်ကနေပြီးတော့နော်လောဝဟန်ဆောင်ပြီးတော့လာလိမ့်မယ်ဟန်ဆောင်ပြီးလာပြီးတော့ကောင်းကျိုးဆောင်ရွက်ပါမယ်ဆိုပြီးတော့လိန်ညာပြောမယ်အများကြီးထွက်လာနေမယ်နော်သူလုံးဝအနေမရှိပါဘူးကောင်းအောင်လုပ်ပေးပါမှာအမေရိကန်နိုင်ငံကိုကောင်းအောင်လုပ်ပေးပါမှာအဲ့လိုအများကြီးပြောနေမယ်သူတခြားလူလောက်တာအတုံးမကြဘူးပြောမယ်ဒါပေမဲ့ तू ကလုံးဝကောက်ကြည့်တဲ့ဝင်းပလေပါတဲ့နော်ဒီချာစဉ်းစားတော့အဲ့ဒါဘယ်လိုသိနိုင်မလဲ तू အပြုတ်မှုတွေအပြောဆိုတွေရမယ်သိနိုင်မယ်နော် तू ပါစံကိုက Christian ပါတော့နော် Make America Great Again ဆိုပြီးတော့အဲ့လိုပြောရတယ်ယုံလို့မရဘူး तू
သူတကယ်ဘာလုပ်လဲဆိုတာ Make America Great Again ဆိုတာနော် Ronald Reagan စီက copy ယူထားတာ Ronald Reagan ပြောခဲ့တာနော် Trump စပြောခဲ့တာမဟုတ် तू အောက် copy တွေပဲဘာကြောင့် copy လုပ်လဲ तू အစွမ်းစား तू မရှိတော့လေဟုတ်တယ်မလားအဲ့ copy လုပ်ရအရင်ကအောင်မြင်ခဲ့တဲ့ copy လုပ်ရအဲ့တမန်ဖြစ်လာတယ်ဟောပြီးသွားရင်စိတ်တန်မကောင်းအဲ့ရောစေတန်တမန်တော်တွေပဲဖြစ်ပါလိမ့်မယ်ဖျားသခင်ကစေလုံးတဲ့တမန်တော်မဟုတ်ပါဘူးပလိတက်ကိုတေးချာချာမှတ်ထားပါနော်ကွန်မန့်အောက်မှာရေးတာပါဘလို့ထင်မှလည်းဖျားသခင်ရဲ့တမန်တော်ကစေတန်တဲ့တမန်တော်ကကွန်မန့်အောက်မှာရေးတာပါနောက်ထပ်တစ်ခုကဘလို့ကိုယ်ကြတည်တယ်ဒီလိုမျိုး riot ဖြစ်တာနော် January 6 ရက်နေ့မှာတော့လွှတ်တော်ကိုအကြမ်းဖက်တာကို Trump က a day of love နော်ချစ်ခင်စွာနဲ့လုပ်တဲ့နေ့ပေါ့သူအကြမ်းဖက်အောင်မှာ a day of love ပြောတော့ Valentine's Day ပြောမလားမသိဘူးနော်ဒီမျိုးအကြမ်းဖက်ဟာတွေကိုအဲ့လိုမျိုးအမားကိုအမှန်လုပ်ပြောတာအဲ့ဒါကြောင့်စေတန်ရဲ့တမန်တော်ပါဖျားသခင်ရဲ့တမန်တော်လုံးဝမဟုတ်ဘူးဖျားသခင်မရွေးပါဘူးဖျားသခင်ရွေးမှဆိုရဲသူ့ကိုရွေးမှာမဟုတ်နော်လုံးဝရွေးမှာမဟုတ်အဲ့ဒါကြောင့်အထင်လုံးဝမမှားပါနဲ့စေတန်ရဲ့တမန်တော်တွေကနော်အများကြီးကဖျားသခင်တမန်တော်ပါဆိုပြီးပြောကြလိမ့်မယ်ဒါကြောင့်ဆိုတော့အဲ့လိုပြောတော့မှအမှတ်မှားတဲ့လူတွေယုံကြည်မှဆိုရင်သူအနိုင်ရပါပြီမကောင်းရတယ်အနိုင်ရပါပြီနော်အဲ့တော့တနည်းပဲရှိရဲ့သူ့ရဲ့လှုပ်ဆောင်ဖို့ကြည့်ရမကောင်းအောင်လုပ်တာကောင်းလာလို့မကောင်းအောင်လုပ်ရဆိုရင်ဒါစေတန်လွတ်တာပဲနော်ကောင်းလာလို့ပဲဆိုရင်ဖျားသခင်ရဲ့တမန်တော်ပဲအရေးကြီးနောက်အရေးကြီးရပါတယ်မှတ်ထားပါအမေရိကန်နိုင်ငံသားဖြစ်ပြီဆိုရင်အရေးကြီးဆုံးကကိုယ့်ရဲ့ဖွဲ့စည်းအုပ်ချုပ်မှုအခြေခံကိုကာကွယ်ရမယ်ထောက်ပံ့ရမယ်နော်ဒီမိုကရေစီကိုလူလားလူမဲပေးရမယ်ကင်မရာဟဲရစ်နော်ပြီးတော့ရင်ဘာတွေအရေးကြီးရသူများရဲ့ကိုဘသူ့ကိုပဲအားပေးပါပါစေတစ်ဖက်သူကိုလေးစားမယ်အဲ့တော့ကင်မရာဟဲရစ်ဆိုအားပေးတဲ့လူတွေ Trump ကိုအားပေးတဲ့လူတွေကိုမချင်းချောက်ပါနဲ့အခုဆိုရင် Trump ကိုအားပေးတဲ့လူတွေကကင်မရာဟဲရစ်ကိုအားပေးတဲ့လူတွေအသက်အန္တရာယ်ချင်းချောက်တယ်ဆဲတယ်နော်သူ data နဲ့မပြနိုင်ဘူးလေမပြနိုင်ဘူးဆိုဆဲတယ်မဟုတ်တာပြောတယ်အဲ့ဒါပဲလုပ်တတ်တယ်နော်ချင်းချောက်မှုရှိတယ်နော်မှတ်ထားတော့ဘသူ့ကိုပဲအားပေးပါမစေတယောက်လေးစားမှုရှိရမယ်ချင်းချောက်မှုလည်းမလုပ်ရဘူးမဆဲရဘူးပညာရှိနဲ့ data နဲ့ပြန်ပြရမယ်အဲ့ဒါအဓိကပြောထားတာအမေရိကန်နိုင်ငံသားတာဝန်အဲ့လိုချင်းချောက်မှုရှိရအောင်တီးခံစရာမလိုဘူးအကယ်၍ကင်မရာဟဲရစ်ဆိုပလိတက်ကအအားပေးတယ် Trump ကိုအားပေးတဲ့လူကချင်းချောက်လာမယ်ဆိုရဲတိုင်လို့ရတယ်တရားစွဲလို့ရတယ်နော်မစွဲတော့ဆိုရင်ဆရာကို chat box မှာလာပြောဆရာရှေ့နေတွေနဲ့ပေးလိုက်ရှေ့နေ contact တွေပေးမယ်နော်ရဲကိုတိုင်တီးခံစရာမလိုဘူးအဲ့လိုလူမျိုးရအမေရိကန်နိုင်ငံသားမပီတာရာဇဝတ်သားလေနော်အရေးကြီးပါတယ်အဲ့တော့ပိုအရေးကြီးရပါတယ်အဲ့လိုမျိုးရာဇဝတ်သားတွေကိုအသိရဲရအောင်အားပေးအောင်မြောက်ပြုတဲ့ Donald Trump ကိုမဲမပေးဘူးတော့အရင်အရေးကြီးအဲ့ဒါကြောင့် Kamala Harris ဆိုမဲပေးဘူးတော့အရင်အရေးကြီးအဲ့ကြောင့် early voting schedule ကိုရေးတာပါရှာကြည့်လိုက် early voting schedule Google ရှာကြည့်တော့ထွက်လာပြီအဲ့ထွက်လာဆိုရင် click နှိပ်လိုက်ကိုယ့်ပြည်နယ်ဘယ်နေရာမှာစမဲပေးလို့ရပြီဆိုတော့ပေါ်လာနေမယ်နော်အဲ့ကြောင့်မဲတွားပေးဖို့အရင်အရေးကြီးပါတယ်နော်ချက်ချင်းတွားပေးပါမစောင့်ပါနဲ့နောက်တစ်ခုရေးကြည့်ရပါဗုဒ္ဓဂေါတမဗုဒ္ဓပြောတယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့စဉ်းစားတဲ့ပုံမူတည်ပြီးတော့ပြောင်းလဲသွားတာဘဝကောင်းလာလားဘဝမကောင်းလာလားကိုယ့်ရဲ့စဉ်းစားမှုပုံမူတည်ပြီးတော့ပြောင်းလဲသွားတာနော်ကိုဒုက္ခရောက်နေတယ်ဆိုတာလေကိုစဉ်းစားတာမကောင်းတာစဉ်းစားရတဲ့ကြောင့်ဒုက္ခရောက်တာဘာလဲသူလဲဆိုတော့နွားလဲဆွဲသွားတယ်အနောက်ကလှဲချေရလိုက်တယ်လို့ပဲနွားနောက်ကိုလှဲချေရလိုက်တယ်လို့ပဲနော်ကောင်းအောင်လုပ်ရင်ကောင်းအောင်ဖြစ်မယ်ကောင်းအောင်စဉ်းစားမယ်ဆိုရင်ကောင်းအောင်လုပ်မယ်ကောင်းအောင်လုပ်တဲ့အခါကျရင်ကောင်းတာဖြစ်မယ်မကောင်းအောင်စဉ်းစားမယ်ဆိုရင်မကောင်းအောင်လုပ်မယ်အဲဒါမကောင်းအောင်ဖြစ်မယ်အရင်အရေးကြီးကိုစဉ်းစားတာဘာစဉ်းစားဆိုတာအရင်အရေးကြီးပါတယ်နော် Joy follows a pure thought like shadow that never leaves ပျော်ရွှင်မှုဆိုတာဖြူစင်တဲ့အတွေးခေါ်အားတွေတော့လာတယ်နော်ကိုအရေးလိုပဲကိုနောက်ရဘယ်တော့မှမခွာတော့ဘူးကိုကဖြူစင်စိတ်သက်ရှိနေမယ်ဆိုရင်ကိုရဲ့ပျော်ရွှင်မှုကိုဘဝကောင်းဖို့ဆိုတာလုံးဝကျင်းနေပါတယ်နော်ဒီလိုမျိုးဖြူစင်ပြီးတော့ပျော်ရွှင်မှုပေးတာကဒီ
2ယောက်ရှင်းရမယ်ဆိုရင်အဖြေကအရင်ရှင်းပါလေKamala Harris ပဲဖြစ်ပါလေအဲ့တော့သူ့ကိုမဲပေးဖို့မမေ့ပါနဲ့ Kamala Harris ဆို WhatsApp ကိုတွားပါကိုဘယ်နေရာမှာမဲပေးရမယ်သိချင်ဆိုရင်တွားပြီးတော့ကိုလိပ်စာရဲ့ zip code ရိုက်ထည့်ရမယ်ဆိုအနည်းဆုံးဘယ်နေရာမှာမဲပေးလို့ရတယ်ဆိုတာပြောမှာဖြစ်ပါတယ်နောက်တစ်ခုပိုအရေးကြီးတာအမှန်တရားမြန်လို့ရဆိုရင်အမှန်တရားပြောနိုင်တဲ့တတိရှိရမှာအဲ့ပြောနိုင်တဲ့တတိဆိုတာပတ်စံသူများကိုမိခိုးစရာမလိုပဲနဲ့ပတ်စံရှိရမယ်အခုထောက်အားပေးရတဲ့လူတွေအများစုကနော်ကိုယ့်အကိုစီးပွားမရှာနိုင်လို့ပတ်စံမရှိတာဖြစ်နေမှာအဲကြောင့်ထောက်ကိုအားကိုးလိုက်မှဆိုရင်သူစီးပွားရေးကောင်းပြီးတော့နော်အကျက်တရားလွတ်မြောက်မှာပဲဆိုထင်ကြတယ်နော်အဲ့ဒါကြောင့်အမှန်တရားကိုမှမမြန်နိုးပဲနဲ့နော်မဲပေးရဖြစ်နိုင်တယ်နော်အဲ့လိုမျိုးစောစောထောက်အားပေးလို့အများကြီးရှိရပါသူအားပေးနေရှိနော်သူ့ဘေးနာရှိတာပဲဟုတ်တယ်ဗျလူတွေအများကြီးရှိရအဲ့လိုမျိုးဖြစ်အောင်ဆိုရင်ပတ်စံရှိဖို့တော့အရင်အရေးကြီးပါတယ်ဒီလိုမျိုး6လအတွင်းမှာဇန်နဝါရီ1ရက်နေ့ကနေပြီးတော့ဇူလိုင်လ6လအတွင်းမှာနှစ်ဆခွဲဝင်းကျင်ဖြစ်အောင်လုပ်နိုင်တဲ့အရေးကြီးရှိမှဆိုရင်အမှန်တရားမမမရက်တည်နေမှာဖြစ်ပါတယ်เนาะအဲ့လိုမျိုးပညာတတ်ချင်ဆိုရင် stock investing call option put option advance option ကိုတက်လို့ရပါတယ်ဒီလိုမျိုးတင်တဲ့လေးခုတက်ပြီးသွားရဆိုရင်တော့ day trading moment stock တက်လာမယ်ဆိုရင်ပညာပိုပြီးစုံသွားမှာဖြစ်ပါတယ်အဲ့လိုမျိုးပညာစုံပြီးပတ်စံရှာနိုင်မယ်ဆိုရင်တော့အမှန်တရားကိုမရက်တည်နေတဲ့လူတော်လူကောင်းတွေဖြစ်လာမှာလုံးဝကျင်းနေပါတယ်Kamala Harris ဆိုအားပေးတဲ့လူတွေလည်းနော်အကယ်၍Trump တက်လာမယ်ဆိုရင်ပြင်ဆင်တော့အရန်လူအောက်ပါလေနိုင်ငံကြီးကရုံးရင်းဆိုင်ကဖြစ်မှာဆိုရင်တခြားနိုင်ငံမှာတွားနေမှုအတွက်အရေးကြီးရှိဖို့လိုတယ်အဲ့ဒါ online ကနေစီးပွားရှာဖို့ပါလေ stock investing call option put option advance option ကိုစောတက်ထားပါအခုချိန်ကစပြီး plan နေလုပ်ရပါတယ်အမှန်တရားမြင်လို့တဲ့လူတွေစိတ်ထားကောင်းတဲ့လူတွေအတွက်ပဲဒီတင်တာဖြစ်ပါတယ် link တွေကို description မှာပေးထားပါတယ် share လုပ်ထားပါ subscribe